အားလုံးမင်္ဂလာပါဒီမနေ့လဲဖခင်နှုတ်ကပတ်တော်တူတကွလေ့လာဖို့အချိန်ခါကောင်းပြင်ဆင်ပေးတဲ့ဖခင်ယေရှုတော်ချီးမွမ်းပါတယ်မိမိတို့နေရင်တီးတီးမှဖခင်နှုတ်ကပတ်တော်ကိုစာငတ်လက်နှုတ်ကပတ်တော်ရဲ့စာတင်သားကဲ့သို့ခံယူဖို့အစဉ်သင့်ရှိတော်သူအရောက်စီတိုင်းဖခင်ရှင်ကောင်းချီးပေးပါစေတန်ရှင်တော်ဝိညာဉ်တော်ဖခင်ကအရောက်တိုင်းရဲ့ဝိညာဉ်မျက်စိကိုလင်းစေလက်ဒီကနေ့ကိုတော်တွင်တင်လိုတဲ့တမန်တရားရဲ့အသက်တာအသီးသီးမှာရှင်းလင်းစွာသိရလက်လိုက်လျှောက်နိုင်ဖို့ရောက်တိုင်းကိုဖခင်ကောင်းချီးပေးပါစေဒီကနေ့ကျွန်မအနေနဲ့တန်ရှင်တော်ဝိညာဉ်တော်စုကျေးဇူးများအကြောင်းအနေငယ်အတူတကွလေ့လာလိုပါတယ်လွန်ခဲ့တဲ့ပတ်များကကျွန်မတို့ဝိညာဉ်တော်နဲ့မွေးဖွားခြင်းကိုကြည့်ခဲ့တယ်ဝိညာဉ်တော်နဲ့မွေးဖွားခြင်းနဲ့ဝိညာဉ်တော်ရဲ့ဗတ္တိဇံဘလို့ကွာခြားတယ်ဆိုတဲ့အကြောင်းကျွန်မတို့လေ့လာခဲ့ကြတယ်ပြီးတော့တန်ရှင်တော်ဝိညာဉ်တော်ရဲ့ဗတ္တိဇံလို့ခေါ်တဲ့ဝိညာဉ်တော်နဲ့ပြေဝခြင်းအကြောင်းကျွန်မတို့ကြည့်ခဲ့ကြတယ်ဝိညာဉ်တော်ရဲ့ပြေဝခြင်းရဲ့လက္ခဏာရဲ့အနေနဲ့အမျိုးမျိုးသောဘာသာစကားအပြင်ဟောပြောခြင်းရဲ့အရေးပါပုံကိုကျွန်မတို့ကြည့်ခဲ့ကြတယ်ဒီကနေ့တော့ကျွန်မတို့ကြည့်မှာကတန်ရှင်တော်ဝိညာဉ်တော်ရဲ့စုကျေးဇူးများအကြောင်းကြည့်ခြင်းနဲ့အမကျမ်းစာထဲမှာကြည့်တဲ့အခါမှာခမည်းတော်ဘုရားသခင်ကပေးတဲ့ဆုကျေးဇူးတွေအကြောင်းဖော်ပြတယ်။ထိုနည်းတူပဲသားတော်ယေရှုကမိမိအသင်းတော်အတွက်ပေးတဲ့ဆုကျေးဇူးများအကြောင်းလည်းတမန်ကျမ်းစာထဲမှာပါတယ်။ဒါတွေကိုတော့ ascension gift လို့လည်းခေါ်တယ်။မှုတော်ဆောင်ဆုကျေးဇူး၅မျိုးကိုကိုတော်ပေးတယ်။နောက်တစ်ခါတန်ရှင်တော်ဝိညာဉ်တော်ကလည်းယုံကြည်သူများအသက်တာမှာဖခင်အလိုတော်ဆောင်နိုင်ဖို့မဟာစေခိုင်းချက်ကြီးပြီးမြောက်နိုင်ဖို့ခရစ်တော်ရဲ့ကိုယ်ခန္ဓာအသင်းတော်ကိုတည်ဆောက်ဖို့အတွက်ဆုကျေးဇူး၉မျိုးကိုပေးထားတယ်ဆိုတာတွေ့ရတယ်။ဝမ်းနည်းစရာကောင်းတာကယုံကြည်သူတော်တော်များများဒီဆုကျေးဇူးတွေကြောင့်ဂဂနနမတိကြဘူးလိုက်လျှောက်ဖို့နေနေသားသားအသုံးပြုဖို့နေနေသားသားတေချာမတိကြဘူးဆိုတာကျွန်တော်တို့တွေ့ရတယ်။ဒီကနေ့တော့အရှင်းလင်းဆုံးအတူတကွလေ့လာခြင်းနဲ့တကယ်လို့များစစ်တမ်းကောက်ကြည့်မယ်ဆိုရင်ကျွန်မယုံကြည်ပါတယ်ယုံကြည်သူအားလုံးခရစ်ယာန်နာမခံတဲ့သူတကယ်ပြောင်းလဲတဲ့ဖခင်သားသမီးတွေရဲ့100%လောက်ပဲစုကျေးဇူးသုံးမယ်လို့ကျွန်မယုံကြည်တယ်ဝိညာဉ်စုကျေးဇူးမှာအမှန်တကယ်လှုပ်ရှားပါတယ်ပုံမှန်သုံးပြုပါတယ်ဆိုတော့ယုံကြည်သူ100%တောင်မရှိလောက်ဘူးလို့ကျွန်မတွေးတယ်ဒါကြောင့်လည်းအသင်းတော်ဟာကောင်းသောပုံသက်သေနဲ့ခရစ်တော်ရဲ့သက်သေခံနေတဲ့တကူကိုမပြနိုင်ခြင်းဖြစ်တယ်လို့ကျွန်မယုံကြည်တယ်။ဒါကြောင့်ဒီအချိန်မှာကျွန်မတို့ဝိညာဉ်စုကျေးဇူးများအကြောင်းနားလည်သလိုအသက်တာမှာလက်တွေ့ဝိညာဉ်တော်ရဲ့စုကျေးဇူးများနဲ့အသုံးခံဖို့အရမ်းပဲအရေးကြီးတယ်လို့လည်းကျွန်မပမာဏပြောကြားလိုတယ်။တစ်ကောအခန်းကြီး7အငယ်1မှာပြောလဲဆိုတော့ဒါရှင်ပေါလုကပြောတာဖြစ်တယ်။ညီအကိုတို့သင်တို့သည်ဝိညာဉ်စုကျေးဇူးအကြောင်းများကိုမသိဘဲနေစေခြင်းငါအလိုမရှိတဲ့။ရှင်ပေါလုကပြောလဲဝိညာဉ်စုကျေးဇူးတွေအကြောင်းမသိဘဲမနေစေခြင်းဘူးတဲ့။ဘာဖြစ်လို့လဲ။ဒီစုကျေးဇူးတွေကကျွန်မအရောက်စီတိုင်းအတွက်ဖြစ်တယ်။တန်ရှင်သောဝိညာဉ်တော်အဖြစ်မွေးဖွားလာတဲ့ယုံကြည်သူများအတွက်ဖြစ်တယ်။အဲ့ဒါလဲဘုရားရှင်အသုံးပြုဖို့အတွက်ပေးထားတာဖြစ်တယ်။ဒီမှာတော့ဒီစုကျေးဇူးတွေဘာကြောင့်ပေးလဲဆိုတာလဲရှင်ပေါလုကဆက်ပြီးတော့ပြောထားတဲ့အငယ်9ကိုဖတ်ပေးခြင်းနဲ့ကောင်းသောအကျိုးလို့ငါသာဝိညာဉ်တော်ကိုလူအသီးသီးတို့အားထင်ရှားစွာပေးတော်မူလျက်ရှိ၏ဟာလေလုယာဒီကျမ်းစာမှာပြောတာပါလေဒီဝိညာဉ်စုကျေးဇူးကိုပေးတာကောင်းသောအကျိုးအတွက်အင်္ဂလိပ်လိုတော့ for the profit of all အားလုံးအကျိုးကျေးဇူးခံစားစေဖို့ပေးတယ်လို့ပြောတယ်ဆိုတော့ပြောချင်တာဒီစုကျေးဇူးတွေအကြောင်းမသိဘူးအသက်တာမှာစုကျေးဇူးတွေမလှုပ်ရှားဘူးဆိုရင်ဘုရားရှင်ပေးချင်တဲ့ profit အကျိုးမြတ်ကျွန်တော်တို့မရလိုက်ပဲနေတယ်ဆိုတာတွေ့ရတယ်ဒါကြောင့်မလို့ဝိညာဉ်စုကျေးဇူးများနားလည်ဖို့နဲ့လက်တွေ့အသက်တာမှာစုကျေးဇူးများနဲ့အသုံးခံဖို့အရန်ပဲအရေးကြီးတာဖြစ်တယ်ဒီစုကျေးဇူး9မျိုးအကြောင်းပြောထားတဲ့ကျမ်းပိုက်ကိုကျွန်တော်တို့အတူတကွဖတ်ရအောင်တစ်ကိုအခန်းကြီး7အငယ်8ကနေ7အထိဖတ်ပေးလိုပါတယ်အဘယ်သို့နည်းဟုမူကားဝိညာဉ်တော်အားဖြင့်တယောက်သောသူအားပညာတရားကိုပေးတော်မူ၏ထိုဝိညာဉ်တော်အားဖြင့်တယောက်သောသူအားထိုးထွင်းခြင်းတရားကိုပေးတော်မူ၏ထိုဝိညာဉ်တော်အားဖြင့်တယောက်သောသူအားယုံကြည်ခြင်းကိုပေးတော်မူ၏ထိုဝိညာဉ်တော်အားဖြင့်တယောက်သောသူအားအနာရောဂါကိုငြိမ်းစေနိုင်သောအခွင့်ကိုပေးတော်မူ၏တယောက်သောသူအားတကူးကိုပြနိုင်သောအခွင့်ကို၎င်းတယောက်သောသူအားပရောဖက်ပြုနိုင်သောအခွင့်ကို၎င်းတယောက်သောသူအားစိတ်ဝိညာဉ်တို့ကိုပိုင်းခြား၍သိနိုင်သောအခွင့်ကို၎င်းတယောက်သောသူအားအမျိုးမျိုးသောဘာသာစကားကိုပြောနိုင်သောအခွင့်ကို၎င်းတယောက်သောသူအားထိုဘာသာစကား၏အ내ကိုဖော်ပြနိုင်သောအခွင့်ကို၎င်းပေးတော်မူ၏ဤအခွင့်ရှိသမျှတို့ကိုတပါးသီးသောဝိညာဉ်တော်သည်ပြုပြင်၍လူအသီးအသီးတို့အားအသီးအသီးခံရသောအခွင့်ကိုအလိုတော်ရှိသည့်အတိုင်းဝေငှ၍ပေးတော်မူ၏ဟာလေလုယာဒီမှာရှင်ပေါလုကတန်ရှင်တော်ဝိညာဉ်တော်ရဲ့စုကျေးဇူး9မျိုးကိုဒီမှာပြောထားတယ်ပြောပြီးတော့အဆုံးသတ်မှသူပါပြောလဲဒါတွေအားလုံးကိုအသီးသီးတို့အားတ
တန်ရှင်သောဝိညာဉ်တော်ကအလိုရှိတဲ့အတိုင်းပေးတယ်ပြောချင်အရောက်တိုင်းကိုပေးတယ်လို့ပြောတာဒီစုကျေးဇူး9မျိုးထက်ကဝိညာဉ်တော်ဆုံးဖြတ်တဲ့အတိုင်းအလိုရှိတဲ့အတိုင်းတယောက်ချင်းစီကိုပေးတယ်လို့ဒီကျမ်းစာကပြောတယ်ဆိုတော့ဒီကျမ်းစာကိုကြည့်တဲ့အခါမှာယုံကြည်သူအားလုံးကိုတန်ရှင်သောဝိညာဉ်တော်ဘုရားကအချိန်နဲ့အလိုက်လိုအပ်သလိုဒီစုကျေးဇူးများပေးတယ်ဆိုတာတွေ့ရတယ်ဒါကြောင့်အဲ့ဒီထက်မှာမိတ်ဆွေလည်းပါတာဖြစ်တယ်ဒီစုကျေးဇူးများဟာကိုယ်နဲ့မဆိုင်ဘူးလို့မစင်စားပါနဲ့အချိန်ပြည့်မှုတော်ဆောင်တွေအတွက်ပဲဖြစ်တယ်အရင်အစားရှောက်စုတောင်းတဲ့လူတွေအတွက်ပဲဖြစ်တယ်လို့မပြောပါနဲ့ယုံကြည်သူအားလုံးကိုဝိညာဉ်တော်အားဖြင့်ပေးထားတဲ့စုကျေးဇူးများဖြစ်တယ်ဆိုတာတွေ့ရတယ်ဒီစုကျေးဇူးရဲ့ငါတာလိုချင်တဲ့ဟိုကလိုချင်တဲ့ဆိုတဲ့ဝိညာဉ်တော်ကဆုံးဖြတ်ပြီးတော့မှအချိန်ဒီမှာလိုအပ်ချက်နဲ့အညီပေးတယ်ဆိုတာလေကျွန်တော်တို့နားလည်ရတယ်ဆိုတော့ဒီစုကျေးဇူးများကိုလေ့လာတဲ့အခါမှာတချို့တွေကတော့စုကျေးဇူး9မျိုးကိုအုပ်စု3စုခွဲပြီးတော့ပြန်လေ့လာကြတယ်ကျမတို့ကဒီမှာပေးထားတဲ့တမန်ကျမ်းစာရဲ့အစီအစဉ်တိုင်းပဲကြည့်သွားမှာဖြစ်တယ်ဒါပေမဲ့အားလုံးသိစေဖို့ဝိညာဉ်စုကျေးဇူးများကိုအုပ်စု3စုခွဲတဲ့ပုံစံလေးနဲ့ရှင်းပြခြင်းတယ်ပထမကသူတို့ကဖွင့်ပြခြင်းနဲ့ဆိုင်တဲ့စုကျေးဇူးများလို့ခေါ်တယ်ပထမအုပ်စုမှာဖွင့်ပြခြင်းနဲ့ဆိုင်တဲ့စုကျေးဇူးများပြောရရင်တော့ revelatory gifts ပေါ့ဖခင်ရှင်တခုခုဖွင့်ပြခြင်းနဲ့ဆိုင်တဲ့စုကျေးဇူးအဲ့ဒါတွေထဲမှာဘာပါလဲဆိုတော့ပညာတရားစုကျေးဇူးပါတယ်ထိုးထွင်းခြင်းတရားစုကျေးဇူးပါတယ်စိတ်ဝိညာဉ်များကိုပိုင်းခြားနိုင်တဲ့စုကျေးဇူးပါတယ်ဆိုတာတွေ့ရတယ်ဒါတွေကတော့ဖွင့်ပြခြင်းဗျာဒိတ်တော်နဲ့ဆိုင်တဲ့စုကျေးဇူးများဖြစ်တယ်နောက်အုပ်စုတစ်ခုကတော့ပြောထုတ်ရတဲ့စုကျေးဇူးများတခုခုပြောရတဲ့စုကျေးဇူးများဖြစ်တယ်အဲ့ဒီထဲမှာပါတာကဘာလဲဆိုတော့prophet ပြုနိုင်တဲ့စုကျေးဇူးအမျိုးမျိုးသောဘာသာစကားကိုပြောနိုင်တဲ့စုကျေးဇူးရဲ့ထိုဘာသာစကားများကိုအနက်ပြန်နိုင်တဲ့စုကျေးဇူးဒီ၃ခုဟာပြောထုတ်ရတဲ့ utterance gift ပေါ့ပြောထုတ်ရတဲ့စုကျေးဇူးများလို့ပြောကြတယ်တတိယအုပ်စုအနေနဲ့ဒီမှာပါတွေ့ရလဲဆိုတော့တကိုးနဲ့ဆိုင်တဲ့စုကျေးဇူးများ power gift လို့လည်းပြောတယ်အဲ့ဒီထဲမှာပါတဲ့စုကျေးဇူး၃မျိုးကတော့ယုံကြည်ခြင်းစုကျေးဇူးတကူပြနိုင်တဲ့စုကျေးဇူးနဲ့အနာငြိမ်းစေတဲ့စုကျေးဇူးများဒီစုကျေးဇူး၃ခုကတော့တကူနဲ့ဆိုင်တဲ့စုကျေးဇူးများလို့ပြောတယ်ဘလို့ပဲပြောဒီ9မျိုးစလုံးဟာဒီမှာတော့တစ်ခုချင်းနေနဲ့လေ့လာလို့ရပေမဲ့တခါတလေအခြေအနေတစ်ခုမှာစုကျေးဇူးတစ်ခုမကဗျိုင်တူအလုပ်လုပ်တယ်ဆိုတာလေကျမတို့နားလည်ရတယ်ဒါပေမဲ့ကျမ်းစာလေ့လာတဲ့ရည်ရွယ်ချက်အရာတော့တစ်ခုချင်းစီကိုကျမတို့အနည်းငယ်အချင်းချင်းအရှင်းလင်းဆုံးပုံစံနဲ့ကျမတို့ကြည့်သွားမှာဖြစ်တယ်ခုနပြောသလိုပဲအုပ်စု3စုခွဲပေမဲ့ကျမတို့ဒီအုပ်စုလိုက်မလေ့လာဘဲနဲ့ဒီတမန်ကျမ်းစာမှာပေးထားတဲ့အစီအစဉ်တိုင်းပဲစုကျေးဇူးတစ်ခုချင်းစီကိုကြည့်ရအောင်ဘယ်အခြေအနေမျိုးမှာဒီစုကျေးဇူးအလုပ်လုပ်တယ်လဲဒီစုကျေးဇူးတွေကဘာလဲဆိုတာအနည်းငယ်ကျမတို့အတူတကွကြည့်ကြမှာဖြစ်တယ်ဆိုတော့ပထမအဆုံးဒီမှာပေးထားတဲ့စုကျေးဇူးကဘာလဲဆိုတော့အငယ်8မှာတယောက်သောသူအားပညာတရားကိုပေးတော်မူ၏တဲ့ဝိညာဉ်တော်အားဖြင့်ပညာတရားစုကျေးဇူးအင်္ဂလိပ်လိုတော့ word of wisdom word လို့ပြောတာစကားသခွန်းလို့ပြောတာအရှိကြီးစာအုပ်တုပ်စာမဟုတ်ပညာစကားလေးတစ်ခွန်းပေးလိုက်တယ်ဆိုတော့ဒီစုကျေးဇူးဟာကျမတို့တဘာဝအကြောင်းမှာသင်ယူလို့တတ်မြောက်လာတဲ့ပညာမျိုးမဟုတ်ဘူးလူဘဝအတွေ့အကြုံတွေရင့်ကျက်လာလို့သိလာတဲ့ပညာတရားလည်းမဟုတ်ဘူးဘယ်အချိန်မျိုးမှာပေးတဲ့အရာလဲဆိုရင်ကျမတို့လူညံအားဖြင့်စဉ်းစားလို့မြောက်ဒီပြဿနာဘလို့ဖြေရှင်းရလဲမသိဘူးဒီအချိန်တွေကိုဘလို့ကင်တွယ်ရမှလည်းမသိဘူးလို့ကြုံရတဲ့အချိန်မျိုးမှာတန်ရှင်တော်ဝိညာဉ်တော်ကထူးခြားစွာသူ့ရဲ့ပညာကိုထည့်ပေးလိုက်တာဖြစ်တယ်အာမင်အဲ့ဒီပညာကိုရတဲ့လူကအကြံဉာဏ်ပေးဒီလိုလုပ်ရအောင်လို့ပြောတယ်မဟုတ်ရင်ကိုယ်တိုင်လုပ်တယ်အဲ့ဒီအချိန်မှာလူအနေနဲ့မကြံစီနိုင်မဖြေရှင်းနိုင်တဲ့ပြဿနာများပြေလည်သွားတယ်ဆိုတာတွေ့ရတယ်ဒါကြောင့်ဒီအရာကသင်ယူလို့ရတဲ့အရာမဟုတ်ပဲတန်ရှင်သောဝိညာဉ်တော်ကရည်ရွယ်ချက်တစ်ခုနဲ့ပေးလိုက်တဲ့ပညာတရားစကားတစ်ခုဖြစ်တယ်ဆိုတာတွေ့ရတယ်တမန်ကျမ်းစာထဲမှာကြည့်မယ်ဆိုရင်ပညာတရားစုကျေးဇူးအလုပ်လုပ်တဲ့တာတကမြောက်များစွာရှိတယ်အဲ့ထက်မှ2ခုလောက်ကြည့်အောင်ပထမတစ်ခုကပါလဲကျမတို့အားလုံးသိကြမယ်ရှောလမုန်မင်းကြီးနန်းတက်တယ်ဘုရားသခင်ကသူ့ညအခါမှာထင်ရှားပြီးတော့ပြောတယ်မင်းတောင်းလို့တဲ့ဆုကိုတောင်းပါတဲ့ရှောလမုန်ကပြောလဲကိုတော့လူရှိမှကျွန်တော်ဝင်ထွက်နိုင်ဖို့လူတွေကိုတရားသဖြင့်တရားစီရင်နိုင်ဖို့ကျွန်တော်ဉာဏ်ပညာပေးပါကျွန်တော်အယံငယ်သေးတယ်ဘဝအတွေ့အကြုံလည်းမရှိဘူးပညာတရားမရှိကိုတော့ကျွန်တော်ဉာဏ်ပညာပေးပါလို့သူတောင်းဆိုတယ်အဲ့ဒီအချိန်မှာဘုရားရှင်သူ့ပညာပေးတယ်ဆိုတာတွေ့ရတယ်ကျမတို့အားလုံးနားလည်ရတာကပညာအသိပညာအတတ်ပညာဆိုတဲ့စကားလုံးတွေအများကြီးရှိကတခါလေရောထွေးတယ်အင်္ဂလိပ်လိုကြည့်မယ်ဆိုရင်စကားလုံး၃လုံးကိုကျွန်တော်တို့နားလည်ဖို့အရေးကြီးမယ် knowledge understanding wisdom အသိပညာနားလည်သဘောပေါက်ခြင်းပညာရှိခြင်းဆိုတာအသိပညာဆိုတာဘာလဲဆိုတော့ဘာကဘလို့အလုပ်လုပ်တယ်ဆိုတာသိချင်ဥပမာငှက်လေးရဲ့တဘာဝကိုသိတယ်ဥပမာဝက်ဝင်တွေကဘလို့အသက်ရှင်နေထိုင်တယ်ဆိုတာမျိုးဒီနိုင်ငံမှာဘာဥပဒေတွေရှိတယ်ဆိုတာဒါအသိသက်သင်ယူလို့ရတဲ့အသိပညာအဲ့ဒီအသိပညာတွေဥပမာဆိုပါဆိုလူတယောက်ကကျမကို
要说啥都拉背没，嘎不罗路亚没来说的，嘎摆啥的阿龙是他的不罗啥也没来说的，讲伊他的啥拉背，哎他就嘛都背了，啊地边也拉背了 ，knowledge 拉背了，但me到就嘛拍背没，拿没来不算 ，understanding by machine，地的地边也就没是不，哎巴罗嘞，哎地的也是的，哎我拿来破罗的 understanding，哎比的卡巴罗嘞，我拿来他的地边也，啊东恰得的边也罗的 wisdom 罗的。အဲ့ဒါဘာနဲ့တူမလဲဆိုရင် तू ရှင်းပြတဲ့စာအုပ်ကိုလက်ဆွဲစာအုပ်ကိုနားလည်ပြီးသဘောပေါက်ပြီးအသိပညာလည်းရှိတယ်နားလဲလဲပြီးတော့ပညာကဘယ်မှာလာလဲအဲ့ဒါလက်တွေဘလို့တတ်စင်မလဲဆိုတာလှုပ်တတ်ခြင်းဟာပညာဖြစ်တယ်ဆိုတာတွေ့ရတယ်ဆိုတော့ဒီမှာပေးထားတာကပညာစုကျေးဇူးရှောလမုန်ဘုရင်ကြီးကဘုရားသခင်ထံမှာဉာဏ်ပညာတောင်းတယ်အဲ့ဒါဒီအရာကိုတောင်းဆိုခြင်းဖြစ်တယ်တကယ်ပဲတနေ့တော့ तू မကြသေးဘူးဘုရင်ဖြစ်တာအရာအရေးကြီးတဲ့ပြဿနာတစ်ခုဖြေရှင်းရတယ်အဲ့ဒါပါလေအမျိုးသမီးနှစ်ယောက်ဟာသားတစ်ယောက်ကိုယူလာပြီးတော့လူနေကြတယ်အားလုံးကဒါကျမသားလို့သူတို့နှစ်ယောက်ကပြောတော့ရှောလမုန်သားကိုဘယ်လိုဖြေရှင်းမလဲမေးလိုက်အားလုံးကကျမသားပဲအခုခေတ်လိုမျိုး DNA စစ်လို့ရတာလည်းမဟုတ်ဘူး birth certificate တွေလည်းရှိတာမဟုတ်ဘယ်နေ့ဘယ်စေးရုံမှာမွေးတဲ့အမေဘယ်သူဘာညာလဲပြောလို့ရတဲ့ခေတ်မဟုတ်တော့ဘယ်နည်းနဲ့သူဖြေရှင်းမလဲအဲ့ဒီချိန်မှာဘုရားသခင်အော်ပဲရှောလမုန်ကိုဉာဏ်ပညာပေးတယ်အဲ့ဒီနေရာမှာဘာတွေလဲနားလဲရလဲမိခင်တယောက်ရဲ့မေတ္တာဘယ်လိုရှိတယ်ဆိုတာတွေရှောလမုန်ကိုနားလဲရတဲ့ခွင့်ဘုရားကပေးတယ်ဆိုတော့ရှောလမုန်ဘာပြောလဲကောင်းပြီညီတို့အဲ့လောက်ညင်းနေတာငါတို့လည်းတက်တည်ပြစရာဘသူသားလို့တက်တည်ပြစရာမရှိတော့လူတယောက်ခေါ်လိုက်တယ်ဓာယူခဲ့သူ့ရဲ့စစ်သားတယောက်ကိုဒီကလေးကိုတိတ်ချက်နှစ်ချမ်းကွက်တိချမ်းလိုက်ပြီးသူတို့နှစ်ယောက်တယောက်တစ်ချမ်းစီပေးလိုက်လို့ပြောလိုက်တယ်အဲ့ဒီအချိန်မှာမိခင်ရင်းဖြစ်သူကဘာပြောလဲအိုးမလုပ်ပါနဲ့မဒီကလေးတော့မတတ်ပါနဲ့ဒီမိန်းမပဲယူပါစေဆိုပြီးတော့မိခင်ရင်းကသူ့သားသေးမဲ့အစားတော့သူ့သားအသက်ရှင်ရင်တော်ပါပြီသူများပိုင်လဲကိစ္စမရှိဘူးလို့ပေးလိုက်တယ်မိခင်ရင်းရဲ့ချစ်ချင်းမြတ်တာကိုနားလည်နိုင်တဲ့ပညာလဲဘုရားသခင်ပေးတာဒီနီးလန်းနဲ့အမေမှန်ကိုဖော်ထုတ်လိုက်ပါဆိုတဲ့နီးပညာကိုလည်းတန်ရှင်တော်ဝိညာဉ်တော်ပေးတာဖြစ်တယ်အဲ့တော့ကျမတို့အားလုံးသိတဲ့အတိုင်းပဲဟုတ်ပဲအမျိုးသမီးကပေါ့ဟိုကောင်းတယ်နှစ်ချမ်းလိုက်ဘာဖြစ်သူ့သားသိပြီဟိုမျိုးသမီးသားလည်းသိပါစေပေါ့သူပြောချင်တာအဲ့ဒါကိုကြည့်ချင်းပဲရှောလမုန်ကပြောလဲကလေးကိုမတတ်ခိုင်းတဲ့မျိုးသမီးဟာမိခင်မှန်ဖြစ်တယ်မိခင်ရင်းမှန်ကိုသားသမီးသေမှာဘယ်သူမှမလို့တော့ဒါကြောင့်ဒီအခြေအနေကိုကြည့်ချင်းအပြင်ဒီမျိုးသမီးဟာမိခင်ရင်းဖြစ်တယ်လို့သူဆုံးဖြတ်ပေးလိုက်တယ်ကြားတဲ့လူအားလုံးကလည်းသဘောတူတယ်ဒီဆုံးဖြတ်ချက်တိတ်ကောင်းတယ်တကယ်ပညာရှိတယ်လို့လူတွေကပြောကြတယ်ဆိုတော့ဒီနေရာမှာရှောလမုန်မင်းကြီးဟာဖျားပေးတဲ့ပညာတရားစုကျေးဇူးကိုအသုံးပြုတာဖြစ်တယ်လူအနေနဲ့အခုခေတ်လိုမျိုးဆိုဘယ်လိုလုပ်လို့ရလဲကောင်းပြီဒီကလေးကိုနိုင်ငံတော်ကတင်လိုက်မယ်ဘယ်တယောက်မှမပိုင်နဲ့ဆိုကလေးလည်းအသက်ရှင်မယ်ဒါပေမဲ့ဒါလောကီပညာပဲဖြစ်မယ်ဖျားရဲ့ပညာတရားနဲ့လုပ်တဲ့အခါမိခင်ရင်းကသူ့သားရင်းကိုပြန်ရတယ်ဆိုတာတွေ့ရတယ်နောက်တစ်ခုကျွန်တော်တို့ဗမာတွေ့ရလဲယောသဟာဖာရောဘုရင်အိမ်မက်ကိုအနက်ပြန်ပြီးတဲ့အခါမှာခုနှစ်ကျွေဝမယ်ခုနှစ်အစာရေစာခေါင်းပါမယ်အစာရေစာခေါင်းပါအရင်ပြင်းထန်လွန်းလို့ခုနှစ်ကကျွေဝခဲ့ဘူးတာတော့ပေါ်တော့မှာမဟုတ်ဘူးလို့ပြောတယ်အဲ့ဒါကအိမ်မက်ကိုအနက်ပြန်တဲ့စုကျေးဇူးလို့တာဒါပေမဲ့ဘုရားရှင်ပေးတဲ့ပညာတရားစုကျေးဇူးသူဘယ်လိုသုံးသွားလဲအဲ့ဒီအတွက်ကြောင့်ပိုးများတဲ့ကာလမှာအစာရေစာတွေစုဆောင်းတင်တယ်ပြီးမှစနစ်တကျပြန်ရောင်းတင်တယ်ဆိုတော့သူပြောအဲ့ဒါပညာတရားစုကျေးဇူးနဲ့ယောသအလုပ်လုပ်တာဖြစ်တယ်အဲ့ဒီပညာတရားစုကျေးဇူးကြောင့်ယောသဟာအီဂျစ်ပြည်မှာဝင်ကြီးချုပ်ဖြစ်လာတယ်ဆိုတာကျွန်တော်တို့တွေ့ရတယ်ဆိုတော့ဒါပညာတရားစုကျေးဇူးရဲ့အလုပ်လုပ်ပုံဖြစ်တယ်ကျွန်မကြားဘူးတယ်ကျွန်မနဲ့ကိုယ်တိုင်တွေ့ဘူးတယ်မြန်မာပြည်မှာလာပြီးတော့တင်တန်းနေပြီးတော့ကျွန်မဘာသာပြန်ပေးတယ်ကနေဒါနိုင်ငံဆရာကြီးတယောက်ရှိတယ်သူ့အသက်တာမှာပညာတရားစုကျေးဇူးအလုပ်လုပ်ပုံသူရှင်းပြတာဒီလိုရှင်းပြဘူးတယ်တနေ့တော့သူပုံမှန်သွားနေတဲ့ကျန်းစာကျောင်းမှုတော်လုပ်ငန်းတစ်ခုရှိတယ်ကျန်းစာကျောင်းရှိတယ်အဲ့ဒီကျန်းစာကျောင်းမှာပြောရမယ်ဆိုအာနာသိမ့်မှုဖြစ်တယ်ပေါ့လေအဲ့ဒီကျန်းစာကျောင်းမှာလာကြည့်ပေးတယ်သူတို့အရင်လေးစားရတဲ့ဆရာတယောက်ရှိတယ်လာဟောပြောတဲ့သွန်သင်တယ်အဲ့ဒီကျောင်းမှာပုံမှန်ဝင်ထမ်းလစာစားတဲ့လူတော့မဟုတ်ဒါပေမဲ့ तू လာတဲ့ခါတိုင်း तू love gift ကောင်းကောင်းပေးတယ်ပြောအင်္ဂလိပ်လိုပြောတော့ honorary money ပေါ့အများရန်ပေးကြတယ်တနေ့တော့ဘလို့ဖြစ်လဲဆိုတော့ငကိုမူလဒီဟာဥဆောင်တဲ့ဆရာမလုံနိုင်တော့တဲ့အချိန်မှာနောက်တစ်ယောက်လွှဲရမယ့်အချိန်မှာ तू ကဘာပြောလဲဆိုတော့ဒီကျောင်းကသူ့အပိုင်ဖြစ်တယ် तू ဆက်ခံထိုက်တယ်လို့ तू ကတောင်းဆိုလာတယ်အဲ့တော့အမျိုးမျိုးညင်းခုန်ကြရဲမဖြစ်နိုင်ဒီเจ้าနဲ့ तू ပတ်သက်ပါဝင်နေတာလည်းအများကြီးပဲ तू ပုံမှန်လာဟောပြောတယ် तू ဘာတွေလုပ်ပေးတယ်ဆိုတာလည်းတကယ်တော့တက်တန်တကယ်လည်းဟုတ်တယ်ဒါပေမဲ့ तू ဆက်ခံဖို့လုပ်ထားတာလည်းတကယ်မဟုတ်ဘူးအမျိုးမျိုးပြဿနာတွေဖြစ်နောက်ဆုံး तू ဖြေရှင်းပေးဖို့ခေါ်ကြရဒီဆရာကြီး
သူတို့အဖွဲ့အစည်းကိုသွားတွေ့တယ်သွားတွေ့တဲ့အခါအခြေအနေကိုမေးတယ်ဘယ်နည်းနဲ့မှဖြေရှင်းလို့မရတဲ့ကိစ္စဖြစ်တယ်နောက်ဆုံးသူစုတောင်းတဲ့ဘုရားသခင်ဒီပြဿနာအားလုံးတရားဝင်ဖြစ်အောင်ဘယ်လိုဖြေရှင်းရမလဲအဲ့ဒီခုနဒီကျမ်းစာကြောင်းကိုလိုချင်တဲ့ဆရာကြီးလည်းအမှန်တကယ်ဒီမှာအမြဲပုံမှန်ပင်နိုင်လာတင်ပြီးတော့ကြည့်ရှုပေးနေတာလည်းမှန်တယ်ဆိုတော့နောက်တော့လည်းတက်တည်ပြကျွန်တော်ကိုပုံမှန်ကြည့်ကျွန်တော်ဒီမှာကျန်းစာကြောင်းနဲ့ဆိုင်လို့ပေါ့အမြဲတမ်းကျွန်တော်ကိုဒီမှာဂုဏ်ပြုငွေပေါ့ honorary money လည်းပေးတယ်ဒါကြောင့်ကျွန်တော်ကျန်းစာကြောင်းနဲ့တဲ့မှာအစိတ်ပိုင်းတစ်ခုအနေနဲ့ပါတယ်စီနီယာအကြဆုံးလည်းဖြစ်တယ်သူဆက်ခံတဲ့နဲ့ဆိုတော့ तू ကပြောလာတာဖြစ်တယ်နောက်ဆုံးတော့ဘုရားရှင်သူ့ဘာအကြံဉာဏ်ပေးလဲအဲ့ဒီ honorarium ဆိုတဲ့စကားလုံးကိုလေ့လာပါလို့ဘုရားရှင်သူ့အကြံဉာဏ်ပေးတယ်အဲ့ဒါနဲ့ तू ကြည့်တဲ့အခါအဲ့ဒီစကားလုံး तू Greek Hebrew ဘယ်ကနေလာတယ်ကစဘလို့တွေသုံးခဲ့တယ်အင်္ဂလိပ်စကား honorarium ဘယ်ကလာတယ်အားလုံးလေ့လာတဲ့အခါ तू တွေ့ရှိလာတာပါလဲဆိုတော့ honorarium ရတဲ့လူတွေဟာပုံမှန်လခစားတဲ့ဝန်ထမ်းတွေမဟုတ်ဘူးဆိုတာတွေ့ရတယ်ဥပမာပုံမှန်အတီးခန့်ထားတဲ့လူတွေဆိုရင်ပုံမှန်လစာရတယ် honorarium မှာဘာနဲ့တူလဲဧည့်သည်တရားဟောဆရာကို love gift ပေးတဲ့သဘောဖြစ်တယ်အဲ့ဒါကိုကြည့်လိုက်ရင် तू ဟာဒီအဖွဲ့အစည်းနဲ့မဆိုင်ဘူးဆိုတဲ့အဓိပ္ပာယ်လည်းဖြစ်တယ် तू ကဧည့်သည်ပဲအပြင်လူဖြစ်တယ်အတွင်းလူမဟုတ်ဘူးဆိုတာအဲ့ဒါကိုတွေ့ရှိတော့ဟုတ်ပြီဒီအချက်ကို तू အလေးပေးနိုင်ဒီလူကအတွင်းလူမဟုတ်အပြင်ကနေဖိတ်ခေါ်တဲ့ဧည့်သည်ပဲဆိုတာတက်တည်ပြလိုက်ရင်ကျန်းစာကြောင်း तू စက္ကန့်ခွင့်မရှိဘူးဆိုတာသိချပြီအဲ့တော့ तू ဘာလုပ်လဲဒီတိုင်းလည်းမပြောအရင်ဆုံးအဲ့ honorarium ရဲ့အဓိပ္ပာယ်ကိုကျွန်တော်ဒီလိုတွေ့ရှိတယ်နော်ဒါကဧည့်သည်တရားဟောဆရာကိုပေးတဲ့ဂုဏ်ပြုငွေဖြစ်တယ် honorarium ရတော့ तू ဟာ honorarium ငွေသူ့ကိုပေးတဲ့အဖွဲ့အစည်းထဲမှာအတွင်းလူမဟုတ်ဘူး तू ကအပြင်ကဧည့်သည်ဖြစ်တယ်ဆိုတဲ့အရာအဲ့လိုကျွန်တော်တွေ့ရှိတယ်ဒါမှန်သလားဟုတ်တယ်ဆိုရင်ဟုတ်တဲ့အကြောင်းကျွန်တော်အတည်ပြုပေးပါဆိုပြီးတော့လူတွေယူသေးလေးစားရအမှုတော်ဆောင်ကြီး50ယောက်စီဒီစာကိုပို့လိုက်တယ်အားလုံးကလည်း तू ဘာအတွက်တောင်းတယ်ဆိုတာမသိဟုတ်ပါတယ်ဒီအတိတ်ပဲမှန်ပါတယ်လို့စာပြန်ပေးကြတယ်အဲ့ဒီတက်သေးတွေ तू ကယူထားတယ်ယူထားပြီးနောက်ဆုံးသူတို့ဖြည့်ရှင်းမဲ့နေ့မှာဒီဘက်အငင်းပွားတဲ့နှစ်ဖက်ပါတီနဲ့ तू တွေ့တယ်အဲ့ဒီခါမှာခုနဒီကျန်းစာကြောင်းကိုသိမ်းချင်တဲ့လူ तू ကအဓိကမေးတာပါဟုတ်ပြီဆရာအနေနဲ့ဒီကျန်းစာကြောင်းကနေ honorarium ပေါ့နော်အလှငွေအမြဲရတယ်ဟုတ်သလားဟုတ်ပါတယ်ဒါတကယ် honorarium ရတယ်နော်ဟုတ်တယ်နော်ဟုတ်တယ်အဲ့လို तू ကအတီပြောပြီးတဲ့အချိန်မှာကောင်းပြီဒါဆိုရင် honorarium ရဲ့အဓိပ္ပာယ်ကိုကြည့်ရအောင်လို့ပြောပြီးတော့မှဒီမျိုးဂုဏ်ပြုငွေပေါ့နော်အလှငွေရတဲ့လူဟာပုံမှန်လခစားဝန်ထမ်းမဟုတ်တဲ့အတွက်ကြောင့်အဲ့ဒီအဖွဲ့အစည်းရဲ့အတွင်းလူမဟုတ်အပြင်ကနေဖိတ်ခေါ်တဲ့ဧည့်သည်ပဲဖြစ်တယ်ဒါကြောင့်ဆရာအနေနဲ့ဒီကျမ်းစာကြောင့်လုံးဝဆက်ခံခွင့်မရှိဘူးလို့ပြောလိုက်တယ်အဲ့တော့ तू အဲ့ဒီချိန်ကျမှညင်းချင်တဲ့အခါ तू ကဘာပြောလဲဒီမှာကြည့်ပါဒီမှုတော်ဆောင်ဆရာကြီးဒီဆရာကြီးတွေက honorarium ဆိုတာဒီဟာလို့သဘောတူကြတယ်လို့ပြောတဲ့အခါ तू လုံးဝညင်းလို့မရပဲနောက်ဆုတ်လိုက်ရတယ်ဆိုတာတွေ့ရတယ်ဆိုတော့ဒါကဘာကိုပြတာလဲပညာတရားစုကျေးဇူးအလုပ်လုပ်ပုံဆိုတာကျွန်တော်တို့နားလည်ရတယ်နောက်တစ်ခုကြည့်အောင်ထိုးထွင်းခြင်းတရားထိုဝိညာဉ်တော်အားဖြင့်တယောက်သောသူအားထိုးထွင်းခြင်းတရားကိုပေးတော်မူ၏လို့ပြောတယ်ဆိုတော့ထိုးထွင်းခြင်းစုကျေးဇူးလဲ word of knowledge စကလုံးတစ်လုံးလေးပဲအရှိကြီးအများကြီးသိခိုင်းတာမဟုတ်ဘူးစာကျမ်းစာတစ်စောင်လုံးရေးရလောက်ပေးတဲ့အတိမဟုတ်ပဲနဲ့ဒီအခြေအနေတစ်ခုခုမှလိုအပ်နေတဲ့အရာဖះလှုပ်ချင်တဲ့ရည်ရွယ်ချက်ပြီးမြောက်စေဖို့ဖះကလူတဘာဝနဲ့မသိနိုင်တဲ့အတိတရားတစ်ခုကိုပေးလိုက်တာဖြစ်တယ်အဲ့ဒါဘလို့နဲ့လာနိုင်လဲဆိုရင်ကျမတို့ထဲမှာအတွင်းကနေသိချင်းinner witness နဲ့လာနိုင်ဖြစ်နေအတွင်းကနေအလိုလိုသိချင်းတစ်ခုပေါ်လာတယ်ပြီးတော့ဒီထိုးထွင်းခြင်းတရားစုကျေးဇူးဟာလက်ရှိကိုစုတောင်းပေးတဲ့လူတယောက်ရဲ့အသက်တာမှာအခုလက်ရှိဖြစ်နေတဲ့အရာဒါမှမဟုတ်အတိတ်တုန်းကဖြစ်ခဲ့တဲ့အရာကိုပြတယ်အနာဂတ်ကိုမပြောဘူး तू ဘာဖြစ်ခဲ့ဘူးအဲ့ဒါကြောင့်ဒီပြဿနာဖြစ်တယ်ဥပမာအရန်အကြီးကျယ်ဖြားနာနေတယ်ဆိုရင်ဘာကြောင့်ဒီကိစ္စဖြစ်တယ်ဘာကြောင့် तू မပြောက်ဘူးလဲဆိုတာမျိုးဖះဖော်ပြတာမျိုးအဲ့ဒီဇင်းမြစ်ကိုဖော်ပြလိုက်လို့ဖြည့်ရှင်းလိုက်တာနဲ့သူတို့ကျမ်းမာသွားတယ်ဆိုတာမျိုးဒါမှမဟုတ်ရင်လည်းမိသားစုကြီးကျယ်ပြဿနာတက်တယ်ဒီရဲ့နောက်ွယ်ကဘယ်ကနေဘလို့ဖြစ်ခဲ့တယ်ဆိုတော့ဖះရှင်ကဝိညာဉ်စုကျေးဇူးအပြင်ထိုးထွင်းခြင်းစကားတစ်ခွန်းပေးလိုက်တဲ့အခါပြဿနာရဲ့ဇင်းမြစ်ကိုသိလာတယ်အဲ့ဒါကိုဖြည့်ရှင်းတာနဲ့မိသားစုပြဿနာပြေလည်သွားတယ်ဆိုတာမျိုးအထူးသဖြင့် prophet များဟာထိုးထွင်းခြင်းစုကျေးဇူးနဲ့အများကြီးအလုပ်လုပ်တယ်ဆိုတာတွေ့ရတယ်တခါတလေကျရင်ဖះပေးတဲ့ထိုးထွင်းခြင်းစကားဟာစိတ်ကူးထဲမှာစိတ်ကူးတစ်ခုပေါ်လာတာဖြစ်မယ်ဒါမှမဟုတ်ရင်ရုပ်ပုံပေါ်လာတာမဟုတ်ရင်လည်းယူပါရောကျွန်တော်တို့သက်တာမှာလည်းဒါမြောက်များစွာကြုံဘူးတယ်ပြီးတော့မှ prophet များဟာဒီစုကျေးဇူးဘက်မှာအရန်အားတန်တော်သူဖြစ်တယ်အရင်တော့အရန်နာမည်ကြီးတဲ့ prophet တစ်ပါးရှိတယ် Paul Cain လို့ခေါ်တယ်သူ prophetic ministry ဘိုင်းမှာသူ့ကိုဘုရားရှင်အစောပိုင်းပြန်လဲမွေးထုတ်တဲ့ဆရာကြီးဖြစ်တယ်။သူကဘလောက်ထိတောင်မှန်တယ်လဲဆိုလူတယောက်သူစီလာရင်သူ့နာမည်နေရလိပ်စာမွေးသက်ခရစ်မိဘကဘဒူဘာဖြစ်တဲ့အသေးစိတ်အားလုံးသိတယ်လို့သူပြောနိုင်တယ်။အဲ့ဒါပြီးမှအနိုင်ငင်းခြင်းတွေလုပ်တယ်ဆိုတာတွေ့ရတယ်။ဆိုလိုတာဘာလဲဆိုတော့ဒီထိုးထွင်းခြင်းတရားစုကျေးဇူးဟာ
လူတယောက်ရဲ့လက်ရှိအခြေအနေဘာမှမဟုတ်လဲအတိတ်တုန်းကအခြေအနေကိုတိတိကျကျဖော်ပြတယ်ဒီအရာဖော်ပြတဲ့အခါဖခင်သခင်အတူတကယ်ပါရှိတယ်ဆိုတာသိလာပြီးလက်ရှိသူ့အခြေအနေမှာဖခင်စကားနားထောင်ဖို့ဖြစ်သွားမဟုတ်လေအကြီးကျယ်ဖျားနေတဲ့လူဆိုဟာဖခင်ရှင်ကျွန်တော်အကြောင်းဒါတောင်သိရင်ဒီယောဂါတော့ပေးပြောင်းနိုင်တာပေါ့ဆိုရင်ယုံကြည်ခြင်းရလာပြီးသူတို့တွေကျမ်းမာကြတယ်ဆိုတာတွေးရတယ်ဆရာကြီးဝီလျံဘရန်ဟမ်ဆိုတဲ့လူလည်းအဲ့လိုပဲသူအတိအကျထိုးထွင်းခြင်းတရားနဲ့ပြောတယ်အဲ့ဒါကိုကြားတဲ့အချိန်မှာလူတွေယုံကြည်ခြင်းတအားတက်လာတယ်ပြီးရင်သူတို့ယောဂါတွေပျောက်ကင်းကြတယ်ဆိုတာတွေးရဒါကြောင့်ထိုးထွင်းခြင်းစုကျေးဇူးလည်းကျမတို့သက်တာမှာအထူးပဲလိုအပ်တယ်ဆိုတာတွေးရတယ်နောက်စုကျေးဇူးတစ်ခုကိုကြည့်ရအောင်ဒီမှာပေးထားတာကတော့ထိုတယောက်သောဝိညာဉ်တော်အားဖြင့်တယောက်သောသူအားယုံကြည်ခြင်းကိုပေးတော်မူ၏ဆိုတော့ဒီမှာတွေ့ရတဲ့တတိယစုကျေးဇူးကဘာလဲဆိုတော့ယုံကြည်ခြင်းစုကျေးဇူးတခါလေလူတွေကရောကြတယ်ဘာလဲကဲတင်ချင်းကိုရောက်စေတဲ့ယုံကြည်ခြင်းနဲ့ဒီတမန်ကျမ်းစာကပြောတဲ့တန်ရှင်သောဝိညာဉ်တော်ရဲ့စုကျေးဇူးဖြစ်တဲ့ယုံကြည်ခြင်းမတူဘူးဆိုတာကျွန်တော်တို့နားလည်ရတယ်အာမင်ကျွန်တော်တို့ကြည့်မယ်ဆိုရင်အေဖက်အခန်းကြီး2အငယ်8ကနေ9မှာပြောလဲယုံကြည်သောအဖြစ်ကျေးဇူးတော်ကြောင့်ကဲတင်ခြင်းကိုရောက်တယ်ကိုလျော်လျောက်ရောက်တာမဟုတ်ဘူးဒါကြောင့်ဘုရားသခင်ရှင်မှာဘယ်သူများဝါကြွားစရာအခွင့်မရှိလို့ပြောတယ်အဲ့ဒီမှာပြောတဲ့ယုံကြည်ခြင်းက saving faith ကယ်တင်နိုင်သောယုံကြည်ခြင်းဖြစ်တယ်ယေရှုခရစ်တော်ကကယ်တင်ပိုင်ရှင်ဖြစ်တယ်ဆိုတော့ယုံကြည်နိုင်ဖို့ခရစ်တော်လက်ခံမဲလို့ရွေးချယ်လိုက်တဲ့အခါမှာဘုရားပေးတဲ့ယုံကြည်ခြင်းဒါဟာကယ်တင်ခြင်းနဲ့ဆိုင်တဲ့ယုံကြည်ခြင်းဖြစ်တယ်ဒီမှာပြောတဲ့တန်ရှင်သောဝိညာဉ်တော်ကပေးတဲ့ယုံကြည်ခြင်းစုကျေးဇူးနဲ့မဆိုင်ဘူးဆိုတာကျွန်တော်တို့နားလည်ရတယ်နောက်တစ်ခုယောမအခန်းကြီး7အငယ်3မှာဖျားသခင်သည်လူအသီးသီးတို့အားယုံကြည်ခြင်းပမာဏအသီးသီးကိုဝေပေးတော်မူသည်နှင့်အညီကိုလျောက်ပတ်စွာထင်ရမည်အကြောင်းငါမှားထားတယ်လို့ရှင်ပေါလုကပြောတယ်အဲ့ဒီမှာပြောထားတာကလည်းခရစ်တော်နဲ့သူတဘာဝတဲ့လွန်ခဲ့တဲ့သက်တာနဲ့ကျွန်တော်တို့ရှောက်လာတဲ့အခါကိုရောကိုယုံကြည်ခြင်းတဖြည်းဖြည်းတိုးလာတယ်နှုတ်ကပတ်တော်ခံယူရင်းကျွန်တော်တို့ယုံကြည်ခြင်းတွေရှိလာတယ်လက်တွေ့ကျင့်သုံးယုံကြည်ခြင်းကြီးထွားလာတဲ့ယုံကြည်ခြင်းအဲ့ဒီယုံကြည်ခြင်းကိုလည်းဒီကျမ်းစာကပြောတာမဟုတ်ဘူးဒီမှာပြောတဲ့စုကျေးဇူးဟာယုံကြည်သူတယောက်သက်တာမှာကိုရောနဲ့မိသားရပွဲလိုက်လျှောက်ပြီးတော့နှုတ်ကပတ်တော်ခံယူပြီးတဖြည်းဖြည်းကြီးထွားလာတဲ့ယုံကြည်ခြင်းကိုလည်းပြောတာမဟုတ်ဆိုတာသိရတယ်ဒီယုံကြည်ခြင်းဟာစုကျေးဇူးဖြစ်တဲ့ဘုရားရဲ့ယုံကြည်ခြင်းဝိညာဉ်တော်ကျွန်တော်တို့ထဲမှာခဏထည့်ပေးလိုက်တာအရေးပေါ်အခြေအနေတွေလိုအပ်ချက်တစ်ခုခုအတွက်ယုံကြည်ခြင်းမရှိဘဲလုပ်လို့မရတဲ့ကိစ္စအတွက်ကျွန်တော်တို့ယုံကြည်ခြင်းကလည်းမလုံလောက်တဲ့အချိန်မှာဘုရားပေးလိုက်တဲ့ယုံကြည်ခြင်းဒါကြောင့်ဒါစုကျေးဇူးဖြစ်တယ်ကိုယ့်တက်တာလိုက်လျှောက်ခြင်းကြောင့်ရလာတာမို့ဒီစုကျေးဇူးအားလုံးဟာစုကျေးဇူးဖြစ်လို့ကျမတို့တက်တာလိုက်လျှောက်ခြင်းနဲ့မဆိုင်ဘူးစုတောင်းအားတန်တာမတန်တာနဲ့လည်းမဆိုင်ဘူးအသက်တာကောင်းခြင်းမကောင်းခြင်းနဲ့မဆိုင်ဘူးဆိုတော့ကျမတို့နားလည်ရတယ်ဆိုတော့ဒီယုံကြည်ခြင်းဘယ်လိုလုပ်လို့လဲကျမ်းစာထဲမှာကြည့်မယ်ဆိုရင်ကျမ်းစာတွေကျမတို့ဒီတပတ်ချိန်နဲ့မလောက်မှဆိုတော့ကျမမဖတ်ဘူးကျမတို့အားလုံးသိမယ်ဒံယေလချင်းတဲ့တွင်တဲ့ကြာခံရတဲ့အချိန်ချင်းတဲ့တွေကိုစာမကြွေးချင်းတဲ့အုပ်စုလိုက်တွင်းထဲမှာရှိတယ်အရန်စာနေတာပြစ်ချလိုက်မြေကြီးပေါ်မရောက်ခင်အောင်စားမဲ့ချင်းတဲ့တွေဒါပေမဲ့ဒံယေလကိုဘုရားသခင်ယုံကြည်ခြင်းစုကျေးဇူးပေးတဲ့အခါမှာသူချင်းတဲ့တွင်းနဲ့ချခံရပေမဲ့မစားအောင်ဘုရားသခင်ကြွယ်ကာမဲဆိုယုံကြည်ခြင်းသူ့မှာရှိတယ်ဟာလေလုယာဒါကြောင့်ဘုရားသခင်ဘာလို့လဲသူယုံကြည်ခြင်းစုကျေးဇူးကိုသူသုံးတယ်ဘုရားသခင်လည်းကောင်းကင်တမန်တွေဆေလို့ချင်းတဲ့တွေပါးစပ်ပိတ်ထားလိုက်တယ်တညလုံးချင်းသေးတွေသူ့မထီဘူးမစားယုံတာမကကုတ်ချစ်တာတောင်လာမလို့ဘာဖြစ်လို့လဲအဲ့ဒါအောပဲတဘာဝလို့ယုံကြည်ခြင်းကိုဒံယေလကိုဘုရားပေးလိုက်တာဖြစ်တယ်ဒီနေရာမှာယုံကြည်ခြင်းစုကျေးဇူးအလုပ်လုပ်တယ်ဆိုတာတွေ့ရတယ်နောက်ပြီးတော့အဲ့ဒီယုံကြည်ခြင်းစုကျေးဇူးရောက်လာတဲ့ခါမှာကျမတို့ကကိုလုံးဝမတတ်နိုင်တဲ့အရာကြီးငကိုပုံမှန်မယုံကြည်နိုင်တဲ့အရာရုတ်တရက်ယုံကြည်သွားတယ်ဘလို့လို့ယုံကြည်သွားမှမသိလို့ယုံကြည်မယ်ပြီးတော့အဲ့ဒီယုံကြည်ခြင်းနဲ့အလုံးလုံးလိုက်တယ်အဲ့ဒီပြဿနာပြေလဲမယ်ပြီးတဲ့အခါကျမတို့ယုံကြည်ခြင်းကငကို level ကိုပြန်ရောက်တယ်အဲ့ဒါဘာနဲ့တူလဲဆိုပါဆိုမိမိရှိမှသေခါနီးကင်ဆာနောက်ဆုံးအဆင့်လူနာရောက်လာတယ်ကိုကဆူတောင်းပေးဆိုပါဆိုကိုယုံကြည်ခြင်း level ဒီလောက်မှရှိတယ်ဒီလောက် level နဲ့ तू မပြောင်းနိုင်ဘူးဘုရားကလည်းဒီလူပေးပြောက်ခြင်းနဲ့ကိုကလည်းအရန်ဘုရားရှင်အရန်တနာတယ်သူ့စိတ်နှလုံးကျွေးမဲ့သွန်းလောင်းဆူတောင်းပေးတဲ့အခါဝိညာဉ်တော်ကဒီလူပေးပြောက်ခြင်းတဲ့အခါမှာဘာလုပ်လိုက်လဲကိုကိုယုံကြည်ခြင်းစုကျေးဇူးပေးလိုက်တော့ကိုယုံကြည်ခြင်းဒီလောက် level ကနေယုံကြည်ခြင်းအလောက်တက်သွားတယ်အဲ့ဒါနဲ့အမိန့်ပေးကင်ဆာကိုမောင်းထုတ်တယ်ဆိုတော့မှအသက်ရှင်ရမလို့ကြီးညာလိုက်တယ်ဒီလူလည်းတကယ်ကင်ဆာကနေပျောက်သွားတယ်အာမင်အဲ့ဒီခါမှာယုံကြည်ခြင်းစုကျေးဇူးကြောင့်ပျောက်သွားတာဖြစ်တယ်မဲ့နောက်တနေ့အဲ့လိုမျိုးသေကောင်ပေါင်းလဲကင်ဆာသမားကိုသွားဆုတောင်းပေးကြည့်ဘာမှမဖြစ်ဘာဖြစ်လို့လဲဒီတစ်ချိန်မှာကို့မှာယုံကြည်ခြင်းစုကျေးဇူးမရလို့ဖြစ်တယ်အဲ့တော့ဒီလောက်ယုံကြည်ခြင်းနဲ့ရှိတယ်ဒါမဲ့တစ်ခါလေလူတွေကထင်တာတစ်ခါလောက်ကိုယုံကြည်ခြင်းဒီလောက်တက်ဘူးတော့အချိန်ပြည့်ဒီလောက်ရှိရလို့ထင်မဟုတ်ဘူးဒါစုကျေးဇူးဖြစ်တယ်ဒီစုကျေးဇူးကိုလည်းအသုံးပြုပြီးရောကိုယုံကြည်ခြင်းငကိုတိုင်းဒီ level ကိုပြန်ရောက်သွားတယ်ဆိုတော့ကျွန်တော်တို့နားလည်ရမယ်
ရှင်းကြလားတော့မသိဘူးတခါလေကြာရင်ကျွန်တော်တို့အဲ့ဒါကြောင့်မှာတခါလောက်ဒီကိစ္စနမိတ်လက္ခဏာဖြစ်ပြီးတော့လူတိုင်းကိုအခြေအနေတိုင်းမှာလို့ကျွန်တော်တို့သွားလုပ်တယ်တကယ်တော့ကျွန်တော်တို့ယုံကြည်ခြင်း level ပုံမှန်ကိုရောနဲ့လိုက်လျှောက်ခြင်းမိသားရဖွဲ့ခြင်းနှုတ်ကပတ်တော်ခံယူခြင်းနဲ့တည်ဆောက်နေရတယ်အဲ့ဒါမလောက်တဲ့အချိန်မှာဘုရားသခင်ကယုံကြည်ခြင်းစုကျေးဇူးပေးတဲ့ကရုတ်တရက်မြင့်တက်သွားတယ်အသုံးပြုပြီးနမိတ်လက္ခဏာဖြစ်ပြီးတဲ့အခါငကူကျွန်တော်တို့ယုံကြည်ခြင်း level ရောက်သွားတယ်ဆိုတာတွေ့ရတယ်။အာဖရိကတိုက်မှာသာသနာပြုပြီးဧဝံဂေလိဟောပြောပဲမြောက်များစွာလုပ်တဲ့ဆရာကြီးရိုင်ဟတ်ဘုံကီကသူ့စီဝေးထဲမှာနမိတ်လက္ခဏာအများကြီးဖြစ်တယ်။သူ့ကိုမေးကြတယ်ခင်ဗျားဘယ်လိုစုကျေးဇူးနဲ့အလုပ်လုပ်လဲဆိုတော့သူကဘာပြောလဲကျွန်တော်ယုံကြည်ခြင်းနဲ့အသက်နိုင်ဆုံးကျွန်တော်ဆုတောင်းတယ်ကျွန်တော်သွားနိုင်သလားအဆုံးထိယုံကြည်ခြင်းနဲ့လူနာတွေကိုဆုတောင်းပေးတယ်ကျွန်တော်ယုံကြည်ခြင်းကမလောက်တော့တဲ့ခါမှာဘုရားသခင်သူ့ယုံကြည်ခြင်းကိုကျွန်တော်မဆမယ်ဆိုတော့ကိုးစားပြီးတော့မှကျွန်တော်အဲ့လိုပဲသွားတယ်လို့သူပြောတယ်အဲ့ဒီအတိုင်းပဲဘုရားရှင်မဆပြီးတော့နမိတ်လက္ခဏာတွေဖြစ်တယ်ဆိုတာတွေ့ရတယ်ဒါကယုံကြည်ခြင်းစုကျေးဇူးဖြစ်တယ်ဒါကြောင့်မလို့ယုံကြည်ခြင်းစုကျေးဇူးအပြင်ကျမတို့သက်တာမှာဘုရားရှင်ကတပါဝတဲ့လွန်ကဲတဲ့အမှုတွေလုပ်နိုင်အောင်နမိတ်လက္ခဏာတွေလုပ်နိုင်အောင်မဆရဲဆိုတာတွေ့ရတယ်ပြီးတော့ဒီယုံကြည်ခြင်းစုကျေးဇူးကနမိတ်လက္ခဏာပြတဲ့တကူပြတဲ့စုကျေးဇူးနဲ့တွဲပြီးအလုပ်လုပ်တယ်ဆိုတာလည်းကျမတို့တွေ့ရတယ်နောက်တစ်ခုကြည့်ရအောင်ဒီမှာဆက်ပြောထားတာတယောက်သောသူအားအနာရောဂါကိုငြိမ်းစေနိုင်သောအခွင့်ကိုပေးတော်မူ၏တဲ့အငယ်9မှာဆိုတော့အနာငြိမ်းခြင်းစုကျေးဇူးအင်္ဂလိပ်ကျမ်းစာမှာတော့ gifts of healing လို့ပြောတယ်ဆိုလိုတာအနာရောဂါပျောက်စေနိုင်တဲ့စုကျေးဇူးများလို့ပြောတယ်အများကိန်းနေနဲ့သုံးထားတယ်ဆိုလိုတာပါလဲယောဂဝေဒနာအမျိုးမျိုးရှိတဲ့အတိုင်းပဲယောဂအမျိုးမျိုးပျောက်စေနိုင်တဲ့ယုံကြည်ခြင်းဒါကြောင့်ဘလို့တွေ့ရလဲဆိုဒီစုကျေးဇူးရတဲ့အခါမှာဆုတောင်းပေးလိုက်တယ်လူနာပျောက်သွားတယ်ဒါကြောင့်တချို့မှုတော်ဆောင်တွေကဥပမာဘာလဲကင်ဆာယောဂပူပျောက်တယ်ဆိုတာမျိုးရှိတယ်သူဆုတောင်းပေးရင်နှလုံးယောဂတွေကျန်းမာတယ်ဆိုတာမျိုးဥပမာသူဆုတောင်းပေးတဲ့အခါမျက်စိမမြင်တဲ့လူတွေတအားမြင်တယ်ဥပမာခုနကကျွန်မပြောတဲ့ဆရာရိုင်ဟတ်ဘုံကီဆိုရင်မျက်စိမမြင်တဲ့လူတွေအရင်မျက်စိမြင်ကြတယ်သူ့အစည်းအဝေးမှာအဲ့ဒါဘာလဲဆိုတော့အနာငင်းချင်းစုကျေးဇူးအများကြီးရှိတဲ့ထဲမှာတချို့စုကျေးဇူးတွေပို့လုပ်တယ်ဆိုတဲ့အရာဒါပေမဲ့အဲ့လိုပြောလို့ဒီယောဂပဲပျောက်မယ်ဟိုယောဂမပျောက်ရဘူးလို့ကိုယ့်ကိုယ်ကန်တတ်ဖို့မဟုတ်ဘဲနဲ့ဝိညာဉ်တော်ဘုရားကစုကျေးဇူးမျိုးမျိုးခွဲပေးတယ်ဆိုတာကျွန်မပြောချင်တာဖြစ်တယ်ဆရာမရဲ့ကက်သရင်ခိုလ်မန်ဆိုရင်ဝီချဲမှာထိုင်နေရတဲ့ဒုက္ခိတတွေကျမ်းမာတဲ့စုကျေးဇူးသူ့တက်တာမှာအများကြီးဖြစ်တယ်မျက်စိကန်းတဲ့လူမြင်တာတဲ့အခုဝှီးချဲကနေထလာတဲ့နမိတ်လက္ခဏာပိုများတယ်ဆိုတာဒါမှမဟုတ်ကင်ဆာယောဂါတွေပျောက်ကြတယ်ဆိုတာတွေ့ရတယ်ခုနဆရာကြီးဘုံကြီးကျောင်းကျွန်မနည်းနည်းထပ်ပြောပြချင်တယ်အဲ့ဒါသူ့စီယူတရားဟောပွဲမှာဆရာတယောက်ကမိဘမဲ့ sorry မျက်မမြင်တွေကိုသင်ရတဲ့ဆရာတယောက်ကသူ့တကြောင်လုံးသူ့တခန်းလုံးကိုခေါ်ပြီးတော့မှစီဝေးလာတက်တယ်အဲ့ဒါနဲ့နမိတ်လက္ခဏာတွေဖြစ်ပြီးတဲ့အခါမှာတက်တေခံခြင်းတဲ့လူတွေအထက်အပေါ်တက်လာပါဆိုတာ तू တက်လာတယ် तू တက်လာတဲ့အခါ तू ပြောတယ်ဖခင်ဘာလုပ်ပေးလဲပြောပါအောင်ခင်ဗျာဖခင်ရှင်ကျွန်တော်တို့ဘာမှမလုပ်ပေးဘူးတဲ့ကျွန်တော်အခုအလုပ်ပြုတ်သွားပြီဆိုတော့ဟာဒါဆိုဘာလို့လာတက်တေခံလဲပေါ့မတူကဘလို့ရှင်းပြလဲဆိုတော့ကျွန်တော်ကမျက်မမြင်တွေကိုစာတင်တဲ့ဆရာဖြစ်တယ်ဆရာရဲ့နိုးထောက်မှုတင်ဒီအစည်းအဝေးကြောင်းကြားတဲ့အခါမှာကျွန်တော်ရဲ့မျက်မမြင်ကြောင်းသားအားလုံးခေါ်လာတယ်အရောက်တိုင်းမျက်စိမြင်သွားတယ်ဒါကြောင့်ကျွန်တော်အခုသူတို့သင်ဖို့ကျွန်တော်စာသင်ရမယ်ကြောင်းသားမရှိတော့ကျွန်တော်အလုပ်ပြုတ်သွားပြီလို့ပြောတာဖြစ်တယ်လို့ပြောတယ်ဆိုတော့အဲ့ဒီမှာဆရာကြီးပုံကြီးစီဝဲမျက်စိမမြင်တဲ့လူတွေအရန်ကျမ်းမာတယ်မျက်စိပြန်မြင်တယ်ဆိုတာတွေ့ရတယ်ဒါကဘာကိုပြလဲဆိုရင်အနာငြိမ်းခြင်းစုကျေးဇူးအမျိုးမျိုးရှိတယ်ဆိုတာကိုပြတာဖြစ်တယ်ကျွန်တော်တို့အသုံးပြုလေအနာငြိမ်းခြင်းစုကျေးဇူးလည်းကြီးထွားလေဖြစ်တယ်ဆိုတာတွေ့ရတယ်နောက်နံပါတ်5စုကျေးဇူးဒီမှာကြည့်ရအောင်အဲ့ဒါဘာလဲဆိုတော့တကူပြနိုင်တဲ့စုကျေးဇူးတယောက်သောသူအားတကူပြနိုင်သောစုကျေးဇူးအခွင့်ကို၎င်းပေးတော်မူတယ်လို့ပြောတဲ့အငယ်30မှာဆိုတော့တကူပြတဲ့စုကျေးဇူးကပါလေတဘာဝတရားကိုကြော်လွန်ပြီးအလုပ်လုပ်တဲ့အရာတဘာဝတရားထဲမှာဘုရားရှင်ကကြားဝင်ပြီးတစ်ခုလုပ်လိုက်တဲ့အခါမှာတကူပြနိုင်တဲ့စုကျေးဇူးမဟုတ်လေနမိတ်လက္ခဏာပြုတဲ့စုကျေးဇူးဖြစ်လာတယ်ဆိုတာတွေ့ရတယ်။ကျမ်းစာထဲမှာကြည့်ရကသခင်ယေရှုရေကနေစပြည့်ပြပြောင်းလဲစေခြင်းဟာတဘာဝတရားကိုကြော်လွန်ပြီးလုပ်တဲ့တကူပြနိုင်တဲ့စုကျေးဇူးအလုပ်လုပ်ခြင်းဖြစ်တယ်။နောက်တစ်ခါလူ9000ကိုမုတ်9လုံးနဲ့9နှကောင်နဲ့ကျွေးမပေးမုတ်တွေပွားများလာတာ9တွေပွားများလာတာဟာဒါဟာတကူပြနိုင်တဲ့စုကျေးဇူးနမိတ်လက္ခဏာပြတဲ့စုကျေးဇူးအလုပ်လုပ်ခြင်းဖြစ်တယ်ဆိုတာတွေ့ရတယ်။နောက်တစ်ခုကြည့်မယ်ဆိုရင်လာဇရုသေပြီးပြီ4ရက်ကြာမှပြန်ထမြောက်တာဒါမှမဟုတ်ရှင်ပေသူရေပေါ်မှာလမ်းလျှောက်တာဒီအရာတွေဟာတဘာဝထက်လွန်ကဲတဲ့တကူပြနိုင်တဲ့စုကျေးဇူးအလုပ်လုပ်ပြီးတော့ဖြစ်လာတယ်ဆိုတာတွေ့ရတယ်ခုနပြောပြီးသလိုပဲဒီစုကျေးဇူးနဲ့ယုံကြည်ခြင်းစုကျေးဇူးတွဲပြီးတော့အလုပ်လုပ်တတ်တယ်လူအနေနဲ့မယုံနိုင်တဲ့အခြေအနေမှာလူသေးပြီးသား4ရက်ကြာပြန်ထဖို့
ကိုယ်တိုင်မှယုံကြည်ခြင်းရှိခြင်းမရှိမယ်ဒါပေမဲ့အဲ့ဒါကိုထားမြောက်စေခြင်းတဲ့ကကိုဆုတောင်းတဲ့အချိန်မှာဘုရားတကယ်သူ့ယုံကြည်ခြင်းကိုထည့်ပေးလိုက်တော့ဖြစ်နိုင်တယ်လို့ယုံကြည်တဲ့အမိန့်ပေးလိုက်တယ်ဖြစ်လာတယ်အာမင်ဆိုတော့ဒီဆုကျေးဇူးနှစ်မျိုးလဲတွဲပြီးတော့အလုပ်လုပ်တယ်ဆိုတာတွေ့ရတယ်နံပါတ်6ဆုကျေးဇူးကဘာလဲဆိုတော့ prophet ပြုနိုင်တဲ့ဆုကျေးဇူး prophet ပြုတယ်ဆိုတာဒီအခြေအနေတစ်ခုမှာလူတစ်ယောက်သက်တာမှာဘုရားပြောချင်တဲ့သတင်းစာတစ်ခုကိုပြောထုတ်လိုက်ခြင်းဖြစ်တယ်ဘုရားရဲ့နှိုးဆော်မှုနဲ့ပြောကိုယ်စိတ်ကူးမဟုတ်ဘူးရုပ်တရက်ဒီစိတ်ကူးပေါ်လာရုပ်တရက်ဒီအတွေးပေါ်လာတယ်ပြုတ်တဲ့ဘုရားကနှိုးဆော်ပြီးပြောထုတ်လိုက်တယ်အဲ့ဒီလူသက်တာအတွက်တိဆောက်ဆရာဖြစ်တယ်ကောင်းကြီးဖြစ်တယ်အဲ့ဒါ prophet ပြုတဲ့ဆုကျေးဇူးတမန်ကျမ်းစာထဲမှာကြည့်တဲ့အခါဒီလို prophet ပြုတဲ့ဆုကျေးဇူးကလောက်ရမယ့်ကဏ္ဍ၃မျိုးပဲရှိတယ်လို့ကျမ်းစာကပြောထားတယ်တစ်ချက်လောက်ကြည့်ရအောင်ကိုရိန္သုဩဝါဒစာပထမဆောင်ပါပဲအခန်းကြီး14အငယ်4မှာအငယ်3ကိုဖတ်မယ်နော် prophet ပြုသောသူမူကားတိဆောက်ခြင်းတိုက်တွန်းသွေးဆောင်ခြင်းတက်တာခြင်းအလို့ငါလူတို့အားဟောပြော၏ဆိုတော့ prophet ပြုတဲ့အခါဘာပဲလုပ်ရမလဲတိဆောက်ရမယ်အသက်တာတိဆောက်ဖို့တိုက်သွန်းနှိုးဆော်ဖို့ဒါမှမဟုတ်ရင်နှစ်သိမ့်သက်တာစေဖို့ဒီ၃မျိုးပဲလုပ်ရမယ်ဘာဖြစ်လာမယ်ဘယ်ချိန်မှာဘသူသေးမယ်ဆိုတော့ဘသူနဲ့လက်ထပ်ရမယ်ခမည်းအိမ်ပြောင်းရမယ်အလုပ်ထွက်ရမယ်ဆိုတာတွေလမ်းညွန်ချက်တွေမပါဘူးเนาะသူ့အသက်တာကိုတိဆောက်ဖို့ဖြစ်တယ်မဟုတ်ရင်တိုက်သွန်းနှိုးဆော်ဖို့ဖျားခိုင်းတာတခုလုပ်ဖို့ဒါမှမဟုတ်ရင်နှစ်သိမ့်ချင်းပေးဖို့ဒီကဏ္ဍ၃မျိုးပဲလုပ်ရတယ်ဆိုတာသူရဒါက prophet ပြုတဲ့ဆုကျေးဇူးနောက်တစ်ခုဒီမှာနားလည်ရမှာက prophet ပြုချက်ဟာဘုရားအဲ့ဒီလူပြောပြီးသားအရာတခုကိုအတည်ပြုပေးခြင်းပဲဖြစ်တယ်အစ်စ်ကိုပြောတာမဟုတ်အဲ့ဒါနောက် prophet ပြုချက်ကိုလူတိုင်းစစ်ဆေးပါလို့လည်းကျမ်းစာပြောတယ်ဆိုတာတွေ့ရတစ်ချက်လောက်ကြည့်ရအောင်တိကောအခန်းကြီး14အငယ်29မှာဆုကျေးဇူးများအလုပ်လုပ်ပုံရှင်ပေါလုပြောတဲ့အခါမှာဒီအကြောင်းအရာကိုပြောထားတာတွေ့ရမယ်တစ်ချက်လောက်ဖတ်ရအောင်တိကောအခန်းကြီး14ငယ်29 prophet 2ယောက်ဖြစ်စေ3ယောက်ဖြစ်စေဟောပြော၍အခြားသောသူတို့သည်စစ်ကြောဆင်ခြင်ကြစေတဲ့အစည်းအဝေးတစ်ခုမှာ2ယောက်3ယောက်ဟောမယ်ပြီးရင်အဲ့ဒါကိုကျန်တဲ့လူတွေအားလုံးကကျမ်းစာနဲ့ကြိုက်မကြိုက်စစ်ဆေးရမယ်လို့ဒီမှာပြောထားတာဖြစ်တယ်နောက်ကျမ်းစာတစ်ခုကြည့်ရအောင်သက်တာလောနဲ့ဩဝါဒစာပထမဆောင်အခန်းကြီး9ငယ်19ကနေ21ကိုဖတ်ပေးခြင်းနဲ့ဝိညာဉ်တော်၏အရှိန်ကိုမငြိမ်းစေကြနှင့် prophet ပြုခြင်းကိုမထီမဲ့မြင်မမှတ်ကြနှင့်ခတ်သိမ်းသောအရာကိုစုံစမ်း၍ကောင်းသောအရာကိုအမြဲဆွဲကင်ကြလောတဲ့ဒီမှာပြောထားတယ် prophet ပြုတာမထီမဲ့မြင်မပြုနဲ့ဒါမဲ့ခတ်သိမ်းသောအရာကိုစုံစမ်းပါစစ်ဆေးပါပြီးမှကောင်းတဲ့အရာကိုစုပ်ကင်ပါလို့ဒီမှာပြောတယ်နောက်တစ်ခုဒီမှာပြောချင်တာက prophet ပြုတဲ့ဆုကျေးဇူးနဲ့prophet အရာမတူဘူးဆိုတာလဲကျွန်တော်တို့နားလည်ရတယ်။တမန်တော်ဝတ္ထုတနေရာကိုကြည့်တဲ့အခါမှာဒီမှာ prophet ပြုတဲ့ဆုကျေးဇူးကတော့ဘုရားသခင်ပေးတဲ့ဆုကျေးဇူးအတိုင်း prophet ပြုခြင်းသာဖြစ်တယ်။ prophet အရာကိုရခြင်းမဟုတ်ဘူးဆိုတာကျွန်တော်တို့နားလည်ရတယ်။ကျွန်မကျမ်းစာတစ်ခုလောက်ဖတ်ပေးခြင်းနဲ့တမန်တော်ဝတ္ထုအခန်းကြီး21မှာအခန်းကြီး21မှာအငယ်9ငယ်8ကနေ30စီဖတ်7ထိဖတ်ပေးခြင်းနဲ့နက်ဖြန်နေ့၌ထွက်သွားပြန်၍ကဲသရီမြို့သို့ရောက်လျင်ဆရာ9ပါးအဝင်သာသနာပြုဆရာဖိလိပ္ပု၏အိမ်သို့ဝင်၍နေကြ၏ထိုသူ၌ prophet ပြုသောသမီးကညာ4ယောက်ရှိ၏ထိုအိမ်၌တာရှည်စွာနေကြပြီးမှအာဂဗုအမည်ရှိသော prophet တစ်ယောက်သည်ယူဒပြည်မှလာ၍ငါတို့ရှိရာသို့ဝင်သဖြင့်ပေါလု၏ခပန်းကိုယူ၍မိမိခြေလက်ကိုချီနှောင်ပြီးလျှင်ဤခပန်းရှင်ကိုယူဒလူတို့သည်ယေရုရှလင်မြို့၌ချီနှောင်၍တပါးမျိုးသားတို့လက်သို့အနှံကြလိမ့်မည်ဟုတန်ရှင်သောဝိညာဉ်တော်မိန့်တော်မူသည်ဟုဆို၏တဲ့ဆိုတော့ဒီနေရာမှာဘာတွေ့ရလဲဆိုတော့ကျမတို့ဖိလိပ္ပုရှမာရိမြို့တရားဟောတဲ့ဖိလိပ္ပုအကြောင်းတွေ့ရတယ်သူ့မှာသမီး4ယောက်ရှိတယ်အဲ့ဒီမှာဘယ်လိုပြောလဲ prophet ပြုသောသမီး4ယောက်လို့ပြောတယ်prophet သမီး4ယောက်လို့မပြော prophet ပြုသောဆိုလိုတာဘာကိုပြောတာလဲဒီသမီး4ယောက်ဟာခုနပြောတဲ့တန်ရှင်သောဝိညာဉ်တော်ဆုကျေးဇူး9မျိုးထဲက prophet ပြုတဲ့ဆုကျေးဇူးအမြဲရကြတယ်ဘုရားရှိခိုးတဲ့ကအမြဲ prophet ပြုတယ်လို့ပြောတာ prophet လို့မပြောဘဲနဲ့ဒါပေမဲ့ဒီမှာဆက်ကြည့်တဲ့အခါမှာ prophet အာဂပုလာတယ်လို့ပြောပြန်တယ်ဒီမှာပြောတဲ့ prophet အာဂပုဟာ prophet ယာထူးကိုရတော်သူဖြစ်တယ်
အဲ့ဒါကြောင့်သူကပေါလုသက်တာမှာအနာဂတ်မှာဘာဖြစ်မဲဆိုဒီမှာဟောပြောလိုက်တယ်ဆိုတာတွေ့ရတယ်။ဒါကြောင့် prophet ပြုနိုင်တဲ့စုကျေးဇူးနဲ့ prophet ရာထူးမတူဘူးဆိုတော့ကျွန်တော်တို့နားလည်ဖို့အရင်အရေးကြီးတယ်။မဟုတ်ရင်တစ်ခါလောက်ကို prophet ပြုလိုက်တဲ့မှန်တယ်နဲ့ကို prophet ကြီးလို့သတ်မှတ်ပြီးတော့မှလူတိုင်းရဲ့အနာဂတ်ကိုရှောက်ပြီးတော့ခန့်မှန်းခြင်းနဲ့ပြောကြတဲ့အတွက်ကြောင့်ရှုပ်ထွေးမှုတွေအများကြီးဖြစ်တယ်။ဒါကြောင့် prophet ပြုတဲ့စုကျေးဇူးဟာ prophet ရာထူးကိုရခြင်းမဟုတ်ဘူးဆိုတာတွေ့ရတယ်။ပြီးတော့ prophet ရာထူးဟာတကယ်တော့သားတော်ကပေးတဲ့စုကျေးဇူးဖြစ်တယ်။အခုကျမတို့ကြည့်တာတန်ရှင်သောဝိညာဉ်တော်စုကျေးဇူး9မျိုး။သားတော်ယေရှုကမိမိရဲ့ prophet အရာကိုယုံကြည်သူတချို့ပေါ်မှာပေးလိုက်တယ်။မှုရဆောင်စုကျေးဇူး9မျိုးထဲမှာပါတဲ့ office ဖြစ်တယ်ဒါနဲ့မတူဘူးဆိုတော့ဒီမှာကျွန်မအနေငယ်ပြုမိမောင်းထိုးပြလို့တယ်ဆိုတော့ဆက်သွားရအောင်နောက်စုကျေးနံပါတ်9စုကျေးဇူးကပါလဲဆိုတော့စိတ်ဝိညာဉ်များကိုပိုင်းခြားနိုင်တဲ့စုကျေးဇူးဆိုတာတွေ့ရတယ်အဲ့ဒါကဒီမှာပြောတဲ့စိတ်ဝိညာဉ်များကိုပိုင်းခြားခြင်းဆိုတော့စိတ်ဝိညာဉ်ကအင်္ဂလိပ်လိုကြည့်ရင်တော့အဲ့ဒီ spirit ကိုအသေးနဲ့ရေးထားတော့တန်ရှင်းသောဝိညာဉ်တော်ကိုပိုင်းခြားခြင်းမဟုတ်ဘူးဆိုတော့ကျွန်မပြောချင်တယ်အဲ့မှာပြောတဲ့စိတ်ဝိညာဉ်ဘာကိုပြောတာလဲအခုလှုပ်ရှားနေတာနတ်ဆိုးဝိညာဉ်လားမို့လူရဲ့ဝိညာဉ်လားဒါမှမဟုတ်ဘုရားရဲ့ကောင်းကင်တမန်နေလားဆိုတော့ပိုင်းခြားခြင်းကိုပြောတာဖြစ်တယ်လို့ပြောချင်တယ်အဲ့ဒီစိတ်ဝိညာဉ်ကိုပိုင်းခြားနိုင်တဲ့စုကျေးဇူးအလုံးလုံးတကလူတွေရဲ့မှားယွင်းတဲ့စိတ်ထားတွေလည်းပေါ်လာတယ်ဥပမာဆိုပါစို့ရှီမုန်ဟာနဝိစာဆရာရှီမုန်ဟာသူလက်တင်တဲ့အခါဝိညာဉ်စုကျေးဇူးလူတွေကိုရစေခြင်းတယ်အဲ့ဒီခါမှာရှင်ပေတရုကပြောလဲတင်းမှာခါစွာသောတဲချေဆွဲနေတယ်ဆိုတာငါမြင်တယ်မင်းဟာဒီမှုနဲ့မဆိုင်ပြောချင်သူ့ရဲ့စိတ်ရင်သဘောမှားနေတယ်ဆိုတာပေတရုမြင်တယ်အဲ့ဒါစိတ်ဝိညာဉ်ကိုပိုင်းခြားခြင်းဖြစ်တယ်တချို့လူတွေတရားဟောလဲအရန်ကောင်းတယ်မသူတို့သက်တာမှာတခုမှားနေတယ်အပြင်လူတွေမသိဘူးဒါပေမဲ့အဲ့ဒီချိန်မှာကျမတို့ကဝိညာဉ်တော်ကင်းပါဆိုတာနားထောင်ဟာတခုခုဘာလဲမသိဘူးတမျိုးပဲနေလို့မကောင်းဘူးဒီဆရာကိုတရားဟောတော့ကောင်းတယ်လက်ခံဖို့တမျိုးဖြစ်တယ်ဆိုရင်အဲ့ဒါတင့်ထဲမှာတန်ရှင်တော်ဝိညာဉ်တော်စကားပြောနေတာဖြစ်နိုင်တယ်ဝိညာဉ်ပိုင်းခြားနိုင်တဲ့စုကျေးဆိုဒီတရားဟောဆရာတခုခုမမှန်ဘူးလို့ပြောတာဖြစ်နိုင်တယ်ကျွန်မတက်တာမှလည်းတကယ်ကြုံဘူးတဲ့ဝိညာဉ်တော်နဲ့ပြေဝခါစဆယ်ရန်ကျောင်းသူဘဝမှာအဲ့တော့ကျောင်းနေလည်းပိတ်ထားတဲ့အတွက်ကြောင့်နိုးထမှုစီဝေးဆိုကျွန်တော်တို့အမြဲသွားတယ်ကျွန်တော်တို့ညီမနှစ်ယောက်သွားကြတယ်ကျွန်တော်တို့အရင်လေးစားတဲ့ဆရာတယောက်ရှိတယ်သူပြန်သွားတယ်သူပြန်ပြီးနောက်ပိုင်းဒီဖះဆောင်မှာတခြားတရားဟောဆရာတွေရောက်လာတယ်အဲ့ဒီဆရာတယောက်အရင်ရုပ်ကသားနာတယ်အပြောလဲအရန်ကောင်းတယ်ကျွန်တော်တို့စနားထောင်ကြတယ်တရက်2ရက်3ရက်လောက်သွားပြီနောက်ဆုံးမသွားကြတော့ဘာဖြစ်လို့လဲဘာလဲမသိဘူးဒီဆရာအဟောပြောတော့အရန်ကောင်းတယ်လူတွေလည်းအရန်ခွန်အားရပါပဲကျွန်တော်တို့တက်တာမှာစားလို့မရဘူးတခုခုဘာလဲမသိခွန်အားကိုမရဘူးလို့ကျွန်တော်တို့ခံစားရတယ်အဲ့ဒါနဲ့နောက်မသွားကြတော့ဘူးနောက်ပိုင်းတစ်နှစ်2နှစ်ကြာမှတိလာရတာဒီဆရာတက်တာမှာဘုရားရှင်မှာမှားယွင်းတဲ့အမှုတွေလုပ်တဲ့အရာတွေပေါ်လာတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်။အဲ့ဒါကကျွန်မချစ်ကျွန်မအမနဲ့ကျွန်မပြောကြတယ်တို့အရင်တုန်းကနော်ခွန်အားမရဘူးတခုခုပဲလို့ခံစားနေတာဒီအရာပဲနော်ဆိုကျွန်တော်တို့သိလာရတယ်။တကယ်တော့အဲ့ဒီအချိန်မှာစိတ်ဝိညာဉ်ပိုင်းခြားနိုင်တဲ့စုကျေးဇူးကျွန်တော်တို့တက်တာမှာစအလုပ်လုပ်နေလို့ဘုရားရှင်ဒီလူရဲ့ဝိညာဉ်သဘောမမှန်ဘူး။သူ့တက်တာငါနဲ့မမှန်ဘူး။ပြောတဲ့အရာကောင်းရင်ကောင်းမယ်။သူ့တက်တာမမှန်ဘူး။သူ့ရဲ့နှုတ်ကပတ်တော်မစားနဲ့သူ့နောက်မလိုက်နဲ့လို့ဘုရားရှင်ကျွန်တော်တို့ကိုတတိပေးခြင်းဖြစ်တယ်ဆိုတာတွေ့ရတယ်ကျမ်းစာထဲမှာလည်းပြောထားတယ်ခတ်သိမ်းသောစိတ်ဝိညာဉ်တွေကိုမယုံနဲ့စစ်ဆေးပါလို့ကျမ်းစာကပြောထားတယ်တိယောအခန်းကြီး4အငယ်1ကနေ4ကိုတစ်ချက်လောက်ဖတ်ပေးခြင်းနဲ့တိယောအခန်းကြီး4အငယ်1ကနေ4ချစ်သူတို့ခတ်သိမ်းသောစိတ်ဝိညာဉ်တို့ကိုမယုံကြနှင့်စိတ်ဝိညာဉ်တို့သည်ဘုရားသခင်နှင့်ဆက်ဆိုင်သည်မဆက်ဆိုင်သည်ကိုစုံစမ်းကြလော့အကြောင်းမူကားမိစ္ဆာပရောဖက်အများတို့သည်ဤလောကသို့သွားကြပြီးဘုရားသခင်ဝိညာဉ်တော်ကိုအဘယ်သို့သိနိုင်သနည်းဟုမူကားလူဇာတိအားဖြင့်ကြွလာတော်မူသောယေရှုခရစ်ကိုဝန်ခံသောဝိညာဉ်မည်သည်ကဘုရားသခင်နှင့်ဆက်ဆိုင်၏လူဇာတိအားဖြင့်ကြွလာတော်မူသောယေရှုခရစ်ကိုဝန်မခံသောဝိညာဉ်မည်သည်ကဘုရားသခင်နှင့်မဆက်ဆိုင်ထို့သောဝိညာဉ်ကသင်တို့သည်ကြားခဲ့ပြီးသည့်အတိုင်းဤလောကသို့လာမည်ဖြစ်၍ယခုပင်လာလျက်ရှိသောအန်တီခရီးဝိညာဉ်ဖြစ်၏ဒီမှာပြောထားတဲ့ခတ်သိမ်းသောဝိညာဉ်တွေကိုမယုံနဲ့စစ်ဆေးပါလို့ပြောတယ်နောက်ဆုံးကောင်းကင်တမန်ကိုမြင်ရင်တောင်မှဒါဟာစာတာလက်အလင်းကောင်းကင်တမန်ရောင်ဆောင်တတ်တယ်လို့ပြောတယ်ကျွန်တော်တို့ဘာလုပ်ရမလဲသူ့ကိုမေးရမယ်တဲ့ရဲ့သခင်ကဘယ်သူလဲလို့မေးကြည့်ပါကျွန်တော်သခင်ကယေရှုခရစ်ဖြစ်တယ်လို့ပြောတယ်ဆိုရင်ဒီကောင်းကင်တမန်အလင်းကောင်းကင်တမန်ဖြစ်တယ်အဲ့လိုမဝင်ခံဘူးဆိုရင်တော့ဒါမှားယွင်းတဲ့ကောင်းကင်တမန်ဖြစ်တယ်ဆိုတော့ကျွန်တော်တို့စစ်ဆေးလို့ရတယ်အာမင်ဆိုတော့ဒါကစိတ်ဝိညာဉ်ကိုပိုင်းခြားနိုင်တဲ့စုကျေးဇူးအလုပ်လုပ်ခြင်းဖြစ်တယ်နောက်နံပါတ်8စုကျေးဇူးကအမျိုးမျိုးသောဘာသာစကားကိုပြောနိုင်တဲ့စုကျေးဇူးဆိုတော့အခြားသောဘာသာစကားကြောင့်ကျွန်တော်တို့ပြောတယ်စုတောင်းခြင်းဘာသာစကားဒါပေမဲ့ဒီနေရာမှာပြောတဲ့စုကျေးဇူး9မျိုးထဲကအမျိုးမျိုးသောဘာသာစကားကိုပြောတဲ့စုကျေးဇူးဟာကျွန်တော်တို့ပုံမှန်မိမိကိုယ်ကိုတည်ဆောက်တဲ့ခြားသောဘာသာစကားနဲ့စုတောင်းခြင်းမဟုတ်ဘူးဆိုတာနားလည်ရတယ်
ဒီစုကျေးဇူးကတော့အတူတူဝိပုကိုးကွယ်တဲ့အချိန်မှာဘုရားသခင်ခြားသောဘာသာစကားနဲ့သတင်းစကားတစ်ခုပေးလိုက်တာဘုရားပြောတဲ့အရာတစ်ခုရှိတယ်။ဒါကြောင့်ဒီစုကျေးဇူးဖြစ်တဲ့ဘာသာစကားကိုအနဲ့ပြန်ဖို့လိုတယ်ဆိုတာလည်းကျွန်တော်တို့တွေ့ရတယ်။ပြီးတော့အဲ့ဒီမျိုးမျိုးသောဘာသာစကားပြောတဲ့စုကျေးဇူးတွေမှာတချို့ကကောင်းကင်ဘာသာတမန်ဘာသာစကားပါရင်ပါမယ်။တိကောခန်းကြီး73မှာရှင်ဘောလုကပြောတယ်။ငါလူဘာသာစကားအမျိုးမျိုးပဲပြောနိုင်မစေ။ကောင်းကင်တမန်ဘာသာစကားပဲပြောနိုင်မစေ။ချစ်ချင်းမေတ္တာမရှင်အချီးနှီးလို့ပြောတာဒီအမျိုးမျိုးသောဘာသာစကားပြောတဲ့စုကျေးဇူးကိုပြောတာဖြစ်တယ်။တခါလေကောင်းကင်တမန်ဘာသာစကားဖြစ်လိမ့်မယ်။တခါလေတခြားလူမျိုးရဲ့ဘာသာစကားဖြစ်လိမ့်မယ်။အဲ့ဒီဘာသာစကားကိုအနဲ့ပြန်ဖို့လိုတယ်ဆိုတာတွေ့ရတယ်။တမန်တော်ဝတ္ထုခန်းကြီးနဲ့မှာဝိညာဉ်တော်နဲ့ပြေဝတဲ့အချိန်မှာသူတို့အမျိုးမျိုးသောဘာသာစကားကိုပြောတယ်။အဲ့ဒီမှာသူတို့ရတာကစုတောင်းခြင်းဘာသာစကားလည်းဖြစ်တယ်လို့စုကျေးဇူးဖြစ်တဲ့ဘာသာစကားလည်းဖြစ်တယ်။အဲ့ဒါကျွန်တော်တို့ဘယ်လိုလုပ်သိရလဲ။ကဘာအရရက်ကနေလာကြတဲ့ဂျူးလူမျိုးတွေဟာသူတို့လာတဲ့ဒေသရဲ့စကားနဲ့တမန်တော်တွေဘုရားကိုချီးမွမ်းတာကြားတယ်လို့ပြောတယ်။ဒါကစုကျေးဇူးဖြစ်တဲ့ဘာသာစကားလည်းအလုပ်လုပ်ခြင်းဖြစ်တယ်ဆိုတာတွေ့ရတယ်။အဲ့ဒါကြောင့်ဒီလိုမျိုးစုကျေးဇူးဘာသာစကားကိုပြောတဲ့အခါမှာအနဲ့ပြန်ဖို့လဲစုတောင်းရမယ်လို့ရှင်ဘောလူပြောထားတယ်တစ်ကောအခန်းကြီး14အငယ်29နဲ့28ကိုကျွန်မဖတ်ပေးခြင်းနဲ့တစ်ကောအခန်းကြီး14အငယ်29အခြားသောဘာသာစကားဖြင့်ဟောပြောသောသူရှိလျင်2ယောက်ဖြစ်စေအများဆုံးဆိုသော3ယောက်ဖြစ်စေတစ်ယောက်နောက်တစ်ယောက်ပြော၍တယောက်သောသူသည်အနက်ကိုဖော်ပြစေစကားပြန်မရှိလျင်ဟောပြောသောသူသည်အသင်းတော်၌တိတ်ဆိတ်စွာနေ၍မိမိအား၎င်းဘုရားသခင်အား၎င်းပြောစေအာမင်ဒီကျမ်းစာလူတွေကရှုပ်ထွေးကြတယ်ခြားသောဘာသာစကားနဲ့ပြောရင်ပေါလုက2ယောက်3ယောက်ပဲပြောရမယ်ပြီးရင်အနက်မပြန်နိုင်ပါဇက်ပိတ်ကိုဟာကိုပဲပြောဘုရားကိုပဲပြောလို့ပြောတော့အသင်းတော်မှာအများနဲ့ဘုရားရှိခိုးတဲ့ကခြားသောဘာသာစကားပြောတာမလုပ်ရဘူးလို့တချို့ကသွန်သင်ကြတယ်ဒါသူတို့လွဲမှားပြီးသိတာဖြစ်တယ်ဒီမှာပြောတဲ့စုကျေးဇူးကိုဘယ်လိုသုံးရမလဲလို့ရှင်ပေါလုပြောတာဖြစ်ပြီးတော့ကျမတို့ဝိညာဉ်တော်နဲ့ပြေဝခြင်းရဲ့လက္ခဏာဖြစ်တဲ့အမျိုးမျိုးသောဘာသာစကားပြောချင်အချိန်ပြည့်ပြောရမယ့်အရာဖြစ်တယ်အာမင်ဒီမှာရှင်ပေါလုပြောတာအတူကိုးကွယ်တဲ့အခါ worship လုပ်တယ်ဘုရားတန်နားထောင်တဲ့အခါတယောက်ပြီးတယောက်ခြားသောဘာသာစကားစုကျေးဇူးနဲ့ဘုရားပြောချင်တဲ့သတင်းစကားကိုပေးလိုက်တာအဲ့ဒီအချိန်မျိုးမှာတယောက်ပြီးတယောက်ပြော3ယောက်လောက်ပဲပြောဘာလို့ဘုရားရှိခိုးအရန်ရှိမယ်ဖြစ်ရင်ဖြစ်မယ်အဲ့ဒါပြီးပေါလုကဘာပြောလဲအနက်မပြန်ဘယ်သူမှနားမလဲတော့ကိုပြောလိုက်တာဘယ်သူမှအကျိုးမရှိဘူးကိုယ့်ဟာကိုတယောက်တည်းဖခင်နဲ့ဆုတောင်းမှပဲပြောလို့ဆိုအဲ့ဒါမှပြောတာဆိုတော့ဒီမှာပြောတဲ့အရာကဘာလဲတန်ရှင်သောဝိညာဉ်တော်ရဲ့စုကျေးဇူး9မျိုးထဲကတခုဖြစ်တဲ့မျိုးမျိုးသောဘာသာစကားနဲ့ဖခင်သတင်းစကားပေးတဲ့စုကျေးဇူးရတဲ့လူကြောင့်ပြောတာဖြစ်တယ်နောက်ဆုံးကိုယ့်ဖခင်ဝိညာဉ်တော်နှိုးဆိုတခုပြောထုတ်လိုက်လို့ပြောတယ်ကိုပြောလိုက်ပေမဲ့အနဲ့ပြန်မဲ့လူမရှိရင်ဘာလုပ်ရမလဲကိုယ်တိုင်ပဲဒီအရာအနဲ့ပြန်ဖို့ယုံကြည်ခြင်းနဲ့ပြောထုတ်ဖို့ဖြစ်တယ်ကျွန်မတွေ့ဘူးတဲ့တရားဟောဆရာတယောက်ဟိုမှာRodney Howard Brownသူတရားဟောနဲ့ဖခင်သူ့ခြားသောဘာသာစကားနဲ့ message ပေးသူအားရပဲအခြားသောဘာသာစကားအော်ပြောလိုက်တယ်အဲ့ဒါပြီးအဲ့ဒါကိုသူအင်္ဂလိပ်လိုပြန်ဟောတယ်အာမင်လူတွေလည်းအရန်တီဆောက်ဆရာဖြစ်တယ်ဆိုတာတွေ့ရအဲ့တော့သူဟာသူခြားသောဘာသာစကားယေရှုနဲ့သတင်းစကားပေးတယ်သူဟာသူအနဲ့ပြန်တယ်ဒါကြောင့်အမျိုးမျိုးသောဘာသာစကားနဲ့သတင်းစကားပေးခြင်းစုယေရှုတွေမှာအလုပ်လုပ်တယ်ဆိုတာတွေ့ရတယ်နောက်တစ်ခုကြည့်ရအောင်အမျိုးမျိုးသောဘာသာစကားကိုအနဲ့ပြန်သောစုကျေးဇူးတစ်ကောအခန်းကြီး14အငယ်73ကိုလည်းကျွန်မဖတ်ပေးခြင်းနဲ့ထို့ကြောင့်အခြားသောဘာသာစကားကိုပြန်ပြောသောသူသည်အနဲ့ကိုလည်းဖော်ပြနိုင်မည်အကြောင်းဆုတောင်းစေအဲ့မှာပြောထားတာပါလေဘယ်ကြောင့်နည်းဟုမူကားအခြားသောဘာသာစကားဖြင့်ငါဆုတောင်းလေငါစိတ်နှလုံးဆုတောင်းတော်လေငါညံသည်အကျိုးမပေးဒီမှာရှင်ပေါလုပြောထားတာအခြားသောဘာသာစကားနဲ့ဆုတောင်းရင်အနဲ့ပြန်နိုင်ဖို့လဲဆုတောင်းလို့ပြောတာအများနဲ့သူဆုတောင်းတဲ့အချိန်မှာအများနားလည်ပြီးတိဆောက်နိုင်ဖို့ပြောတဲ့အရာဖြစ်တယ်ဆုတောင်းခြင်းဘာသာစကားတက်ကိုပြောတာမဟုတ်ဘူးအများနဲ့ကိုးကွယ်တဲ့အချိန်မှာပြောခြင်းဖြစ်တယ်ဆိုတာကျွန်တော်တို့နားလည်ရတယ်နောက်တစ်ခုအမျိုးမျိုးသောဘာသာစကားကိုပြောတဲ့ဆုကျေးဇူးကိုအဲ့ဒီဆုကျေးဇူးရဲ့ပြီးတော့အဲ့ဒီဘာသာစကားအနဲ့ပြန်တဲ့ဆုကျေးဇူးနှစ်ခုပေါင်းလိုက်ပါနဲ့တူလေ prophet ပြုတဲ့ဆုကျေးဇူးနဲ့အတူတူပဲဖြစ်တယ်ဆိုတာတွေ့ရတယ်။ဘုရားပေးခြင်းတဲ့သတင်းစကားကိုဒီမှာရရှိတယ်ဆိုတာတွေ့ရတယ်။ဒါကတော့တန်ရှင်သောဝိညာဉ်တော်ဆုကျေးဇူး9မျိုးကိုအနဲ့ချုပ်လဲကျွန်မပြောခြင်းဖြစ်တယ်။ပြီးတော့ဒီအမျိုးမျိုးသောဘာသာစကားကိုပြောတဲ့ဆုကျေးဇူးအလုပ်လုပ်တဲ့တာတကားလေးတစ်ခုကျွန်မနည်းနည်းလောက်ချိန်ယူပြီးတော့ပြောခြင်းနဲ့ဒီရုရှားနိုင်ငံမှာနိုးထမှုတွေဖြစ်တဲ့အချိန်မှာလူတွေအများကြီးပြောင်းလဲတယ်နှစ်ချင်းတွေခံကြတယ်အဲ့တော့ဒီဆွီဒင်နိုင်ငံမှာရှိတဲ့ television program တခုကအဲ့ဒါကိုရိုက်ချင်လို့သတင်းရိုက်ချင်လို့သူတို့ရုရှားကိုသွားကြတယ်အဲ့မှာသွားတဲ့အချိန်မှာ
သူငယ်ချင်းတယောက်ယင်းဒီချင်းခံပြီးရေပေါ်တက်လာတဲ့အခါမှာမေကစောင့်ပေးနေတဲ့ရုရှားအဖွားကြီးအရန်ဝမ်းသာလုံးလို့သူငယ်ချင်းပြောင်းလဲသွားပြီးယင်းဒီချင်းခံဝမ်းသာလုံးလို့သူအားရပဲရချားတော့ပါစကနေအော်ပြီးတော့သူဖះကိုချီးမွမ်းလိုက်တယ်အဲ့ဒါကို TV ဖွဲကလည်းရိုက်ထားကြတယ်နောက်ပိုင်း edit လုပ်တဲ့ခါလည်းမဖြတ်ဘူးနောက်သူတို့ Sweden TV မှာအဲ့ဒါကိုပြတယ်အဲ့တော့ဘာဖြစ်လဲဆိုတော့အဲ့ဒါပြတဲ့အချိန်မှာ Sweden နိုင်ငံကိုရောက်နေတဲ့အီရန်မျိုးသမီး Persia မျိုးသမီးက TV ကြည့်နေတယ်အဲ့ဒါကိုသွားကြည့်မိတယ်တကယ်တော့ဒီမျိုးသမီးကကိုတတ်တယ်မလို့ဖြစ်နေတယ်အရာစိတ်တိုက်ကြပြီးကိုပဲတတ်တယ်တော့မဲသူ့မှာမိတ်ဆွေလည်းမရှိဘူးကိစ္စကိုသူပြဿနာမျိုးမျိုးရှိတယ်အဲ့ဒါကိုကြည့်ပြီးသူ့သက်တာပြောင်းလဲသွားတယ်ဒါနဲ့ तू ကဖះเจ้าကိုလာတယ်ခရစ်ယာန်ဖះเจ้าလာရှာပြီးတော့ဒါဖះเจ้าဟုတ်လားဆိုတော့ तू လာခရစ်တော် तू ယုံကြည်လက်ခံလိုက်ပြီးခရစ်တော်ကြောင့်ပြောပြပါလို့လာပြောတဲ့အခါသူတို့ကသူ့ကိုမေးတယ်ဘာကြောင့်ခရစ်တော်ယုံကြည်တယ်လဲဆိုတော့ तू ကပြောတယ်သူ့သက်တာမှာဒုက္ခတွေအများကြီးဖြစ်တယ်နောက်ဆုံး तू အသက်ရှင်ဖို့တောင်ဆန္ဒမရှိတော့ကိုတတ်တယ်တော့မယ်လို့စဉ်းစားတဲ့အချိန်မှာ TV ဖွင့်လိုက်တဲ့အချိန်မှာတဲ့အဲ့ဒီသတင်းကို तू ကြည့်မိတယ်ရုရှားမှာယင်းနှချင်းခံတဲ့စီစဉ်ကြည့်အဲ့ဖွားကြီးအားရပဲခြားသောဘာသာနဲ့អော်လိုက်တဲ့ဟာအဲ့ဒီအမျိုးသမီးပြောတဲ့ခြားသောဘာသာစကားကျမတို့ရဲ့ Persian ဘာသာစကားဖြစ်တယ်။ तू ကကျမကြုံနေရတဲ့ပြဿနာတွေအားလုံးကိုပြောပြီးခရစ်တော်လက်ခံဖို့အဲ့ဒီ prophet ပြုချက်တယ်မှာအဲ့ဒီခြားသောဘာသာစကားတွေမှာ तू ပြောတယ်။အဲ့ဒီနေ့မှာပဲကျမခရစ်တော်ကိုလက်ခံရရှိတယ်ဆိုတဲ့အကြောင်းသက်သေခံတယ်ဆိုတာ तू ရ။ဒါကြောင့်အမျိုးမျိုးသောဘာသာစကားနဲ့ပြောတဲ့ဆုကျေးဇူးတခါကျရင်ကျမတို့နားမလည်တဲ့တခြားလူမျိုးရဲ့ဘာသာစကားနဲ့သတင်းစကားပြောလိုက်ပြီးအဲ့ဒီလူအသက်တာကိုကယ်ဆယ်ခြင်းလည်းဖြစ်တယ်ဆိုတာ तू ရတယ်။ဒါကြောင့်ဒီဝိညာဉ်ဆုကျေးဇူး9မျိုးကျမ်းစာထဲမှာတွေ့ရတယ်ဆိုတော့ဒီဆုကျေးဇူး9မျိုးကိုကျမတို့ရချင်ဘယ်လိုလုပ်ရမလဲတောချက်တစ်ခုကပါလဲဆိုတော့1ကောခန်းကြီး14အငယ်1မှာပြောတဲ့အတိုင်းဆုကျေးဇူးကိုအလွန်လိုချင်သောစိတ်ရှိရမယ်အမှဘာပြောလဲချစ်ချင်းမေတ္တာကိုမှီအောင်လိုက်ကြလောဝိညာဉ်ဆုကျေးဇူးတို့ကိုအလွန်အလိုရှိသည်တွင် prophet ပြုရတော့ခွင့်ကိုသာ၍လိုချင်သောစိတ်ရှိကြလောဒီမှာပြောတော့ပါလဲဝိညာဉ်ဆုကျေးဇူးတွေအလွန်လိုချင်ပါကျမတို့ဘက်ကအရန်လိုချင်ပြီးတောင်းလျှောက်ဖို့လည်းအရေးကြီးတာဖြစ်တယ်အလိုသူဟာသူအချိန်တိုင်းဖြစ်မယ်လို့နေဖို့မဟုတ်ပဲကိုယ့်ဘက်ကလိုချင်ရမယ်တောင်းလျှောက်ရမယ်ရှာရမယ်ဆိုတာတွေ့ရတယ်နောက်ပြီးတော့မှကျမတို့ဘက်ကစာငတ်လေးဘုရားသခင်ကကျမတို့တက်တာကိုအသုံးပြုဖို့လွယ်ကူလေးဖြစ်တယ်ဆိုတာတွေ့ရတယ်အငယ်30ဟုတ်ပြီနော်ဒီကျမ်းစာကိုပဲဖတ်လိုက်မယ်ဆိုတော့ဗာလဲအရမ်းမဲ့လိုချင်ပါလို့ပြောတယ်အဲ့တော့အခြားသောဘာသာစကားနဲ့များဆုတောင်းတဲ့အခါမှာလဲဝိညာဉ်ဆုကျေးဇူးတွေစပြီးတော့လှုပ်ရှားလာတယ်ဝိညာဉ်ဆုကျေးဇူး9မျိုးနဲ့လှုပ်ရှားဖို့တောချက်တစ်ခုကအခြားသောဘာသာစကားနဲ့များဆုတောင်းခြင်းဖြစ်တယ်ကိုယ့်ဘက်ကအရမ်းလိုချင်မယ်စာငတ်မယ်ဘုရားရှင်သုံးပါလို့ပြောမယ်ချောဘတ်ကများဆုတောင်းမယ်ဘုရားဘာပေါ်ပြလဲနားထောင်မယ်လက်တွေ့ပြောထုတ်မယ်လက်တွေ့ကျင့်သုံးမယ်ဆိုတာကျမတို့လုပ်ဖို့ဖြစ်တယ်နောက်တစ်ခုဆုကျေးဇူးနဲ့ပတ်သက်လို့ကျမ်းစာပါပြောလဲဆိုရင်နှိုးဆော်ပါလို့ပြောတယ်တိအခန်းကြီး၄အငယ်14ကိုတစ်ချက်လောက်ဖတ်ပေးခြင်းနဲ့တိအခန်းကြီး၄အငယ်14တိမောသေဩဝါဒစာပထမဆောင်အခန်းကြီး၄အငယ်14ဗျာဒိတ်တော်ကိုခံ၍သင်းုံများတို့သည်လက်တင်ခြင်းနှင့်တကွာသင်၌အပ်ပေးသောဆုကျေးဇူးကိုမပြုစုပဲမနေနဲ့ဆုကျေးဇူးပြုစုပါဆိုတာနှိုးဆော်ပါလို့ပြောတာနောက်ကျမ်းစာတကူနှစ်တိအခန်းကြီး၁အငယ်6တို့ဖြစ်၍ငါလက်တင်သောအပြင်သင်၌ဘုရားသခင်ပေးတော်မူသောဆုကိုနှိုးဆော်မိကြောင်းသင်ကိုငါသတိပေးဆိုတော့ပြောတာပါလေဆုကျေးဇူးရလာတဲ့အခါနှိုးဆော်ပြီးလုံးဝတချို့ကတခါလေ prophet ပြုတ်ဘူးတဲ့တခါလေကိုဆုတောင်းလို့လူချမ်းမာဘူးတဲ့တခါလေဘုရားသုံးမှုတွေဒါပေမဲ့အာဒါရှေးတုန်းကပါဆိုကျမတို့ပြစ်ထားလိုက်တဲ့အရာတွေနှိုးဆော်ပါပြန်ပြီးတော့အသုံးပြုပါလို့ဒီမှာပြောထားတာတွေ့ရတယ်နောက်တစ်ခုဘာလုပ်ရမလဲဆုကျေးဇူးများကိုအသုံးပြုတဲ့အခါမှာစစ်ဆေးခြင်းလဲလိုတယ်ဆိုတာတွေ့ရကျမ်းစာကျမတို့ဖတ်ပြီးတစ်အခန်းကြီး9အငယ်19ကပါပြောလဲခတ်သိမ်းသောအရာတို့ကိုစုံစမ်းစစ်ဆေးပါကောင်းတဲ့အရာတွေကိုဆွဲကင်ပါလို့ပြောတယ်ဒါကြောင့်ဒီကနေ့တန်ရှင်သောဝိညာဉ်တော်ဆုကျေးဇူးများကြောင့်ကျမတို့လေ့လာတဲ့အခါဒါကျမတို့အားလုံးအတွက်ဖြစ်တယ်ဆိုတာသိဖို့ဖြစ်တယ်အရန်လိုချင်တဲ့စိတ်ရှိရမယ်စာငတ်ရမယ်ခြားသောဘာသာစကားနဲ့များဆုတောင်းမယ်ဘုရားအတန်ကိုနားထောင်မယ်ကိုရောဘာနှိုးဆော်လဲဆိုတာနားထောင်ပြီးတော့ယုံကြည်ခြင်းနဲ့ခြေလန်းဖို့ဖြစ်တယ်လူနာတွေများဆုတောင်းပေးဖို့ဖြစ်အဲ့ဒီအချိန်မှာဆုကျေးဇူးတာ၍လှုပ်ရှားလာမယ်ပြီးတော့မိမိရထားတဲ့ဆုကျေးဇူးအမြဲတမ်းအသုံးပြုခြင်းရပြီဒီဆုကျေးဇူးမှာတာ၍ကျမတို့လှုပ်ရှားလာနိုင်မှာဖြစ်တယ်လို့ကျမအားပေးခြင်းနဲ့ဆိုတော့ဒီကနေ့တန်ရှင်သောဝိညာဉ်တော်ရဲ့ဆုကျေးဇူး9မျိုးလေ့လာခြင်းမှာနားလည်သဘောပေါက်ရတဲ့ခွင့်ဘုရားပေးသလိုတင့်သက်တာမှာဒီဆုကျေးဇူးတွေလက်တွေ့လှုပ်ရှားလာဖို့ဘုရားရှင်ကောင်းချီးပေးပါစေAmen.